ကျင့်ကြည့်တာမကဘုရားကဘုရားကိုရှိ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 နာအရာကြီးကိုအကျိုးစုံတော့မှာရှောက်တယ်။ဤတန်ကြောကိုထားရင်စကားငါတို့ဒီလိုအဖန်ခံတယ်ထုတ်ခံတာ။ဒါလွေးတော့ဒါဖားလိုက်။လုံးဝငါတို့ကြံတဲ့အရာဒီတော့ငါတို့ပဲမင်းတို့လည်းခရိယံ။လုံးဝခရစ်တော်ရာဒီဖြစ်ဖို့ငါစုတောင်းနေတယ်နော်။မပြောဘူးလား။ဟုတ်တယ်။ဒါဆိုခရိယံအလုံးဖြစ်သွား။ဒါမှတော့ ဆက်ချောင်းဆက်ချောင်းရဲ့ဆက်ချောင်းဆက်ရှိရဲ့အဲ့ရအလုံးမရှိသေးတယ်။ဒါမှဟောင်းမှာတော့ခရိယံမှာဇလုံးမှာတွေ့ရှိသလား။ရှိ။မရှိဘူး။ကမတိမှာတမန်တော်မှာပဲရှိတယ်။ကနဟုအတင်းတော့နော်။အဲ့အလုံးရှိတယ်။နောက်ပြီးတော့ခရိယံသုံးလုံးမှာသုံးချင်မြောက်ကပါလဲ။ရှင်ပေတရုတ်မှာရှိမယ်။ ဘယ်လောက်လဲရှင်ပေတုခန်းကြီးလေးခန်းပိုင်လေးပထမဆုံးလားဒုတိယဆုံးလားပထမဆုံးခန်းကြီးလေးဘာရဆက်ချော့ဘာရဆက်ချော့ကိုပြန်ခန်းခရိယံဖြစ်တော့ခရိယံကိုကြောက်ခရိယံကိုဆက်ချော့ချင်းမရှိစေနဲ့ဘုဘောကြောက်ခရိယံကိုပြရခင်ကိုတော့ချင်းမရှိစေကဲမင်းတို့ခေါ်လို့တခုခုလုပ်လို့အပြစ်လုပ်လို့ဒုက္ခဆင်းရဲချင်းတိခံရတယ်ဆိုတာတော့ ဒါကပြောစရာလားဘာမှမဖြစ်ဘူးအဲ့ဒါတော့ခေါ်ဟာကိုလုံးလုံးကိုခံရတာလေဒုက္ခဆင်းရဲခြင်းခံတဲ့ခရိယာတိကိုပြောတာနော်အဲ့ဒါမနေဘူးအဲ့ဒါတရားတော်တော်လေးဒုက္ခဆင်းရဲခံတဲ့အချိန်မှာဆင်ပေတို့ရတာတို့တိလို့ပြောပြအဲခရိယာဖြစ်တော့ကြောက်ခံရရင်တော့ဒုက္ခဆင်းရဲတိမင်္ဂလာရှိတယ်ဘာမှသူများဥစ္စာတိခေါ်တာဖြတ်စီးတာမဟုတ်ဘူး သူများကောင်းကင်ပုံရောက်အောင်လုပ်တာသူများကိုထာဝရအသက်ရအောင်အပင်ငရဲမသွားအောင်ပြောပြနေလို့ညှင်းဆဲခြင်းတွေချုပ်ချခြင်းတွေအညုံညုံချုပ်ချယ်ဖန်ဆင်းခြင်းတွေခံလို့တော့မင်္ဂလာရှိတယ်အလွန်ဝတ်ရောက်ဖို့ကောင်းတယ်ကျေးဇူးချီးမွမ်းကြပါဟာလေလုယာအာမင်ဒါကြောင့်သိတတ်ကြစရာဒီလည်းမတွေ့ရဘူးလားခရီးဖြစ်လာနာနဲ့ကိုစသဖြစ်ပါလေဒါဒီယာ ပြေးသွားပြီဆိုတော့မမောလာဘူးလားမှန်ပါတယ်ဒါကြောင့်ခရိယံဆိုတာခရစ်တော်လည်းကောင်းကင်ဘုံကနေဆင်းလာတာနဲ့ကိုနံပါတ်1အားလုံးဘုံအသေးကြီးဆွတ်ဆွတ်လိုက်ရအောင်ဘုံအသေးကြီးဒီအားလုံးငါဖျားကွာဆိုပြီးသူကကြွလာတာမဟုတ်ဘူးဒါဒုတိယအချိန်ကြွလာတဲ့အချိန်မှာဘုံတကူနဲ့ကြွလာမင်းမှန်တယ်ရှင်ဘုရင်အနေနဲ့ကြွလာတယ်ဒုက္ခမှာလာတဲ့အချိန်မှာတော့ဘာဖြစ်လဲတကယ်ပဲလူအစီခံကြွရောရောတော့မဟု
ီတွေ့နေမှာเนาะဟုတ်ပြီဒါဆိုရင်တိပိလေးချက်မှာဘာဖြစ်လဲခရိယဖြစ်တော့ကြောင့်ခံရတယ်မူကဘာကိုခံရတာလဲဇင်းရဲ့ဒုက္ခခံရမယ်ခရိယဖြစ်တော့ကြောင့်ဒါကြောင့်ခရိယ၃လုံးကအတိတ်ပဲရှိတယ်ခရိယတလုံးကနံပါတ်၁ကတလုံးကအသက်တာကိုပြခဲ့တဲ့အတွက်ကြောင့်သူတို့ကလူဒီကချီမွန်သောအသက်တာလူဒီအသက်ရရှိတဲ့ပုဂ္ဂိုလ်ဒီလို့တတ်မှတ်ပြီးတော့ကုံယူတဲ့တတ်မှတ်ခေါ်ဖို့တမုတ်တဲ့ခရိယ။ဘာလဲဆိုရင်အသက်တာကောင်းပြီးပြတာနဲ့ခရိယ။ဘာပြတဲ့ခရိယလဲ?အသက်တာကောင်းပြ။အင်းကောင်းသောပုံသက်ပညာပေါ့။ကောင်းသောပုံသက်တည်ကြောင့်ခရိယတော့ခေါ်တာကောင်းသောပုံသက်တည်ပြကြတယ်။အရေးကြီးတဲ့နော်ဖရာသားဖြစ်ပြီးဆိုပြီးတော့ပုံစံကဒီတိုင်းပဲဆိုတော့ယုံကြမလား။အေးမင်းပြောတာကောင်းပါလေ။ဒါပေမဲ့မင်းလုပ်တာကတော့ငါမကြိုက်ဘူး။မဖြစ်လားဘုလား။တတိယပုံ။ဒါတော့ပြောင်းလဲလေဆိုတာက။ကိုခန္ဓာစိတ်ဝိညာဉ်၃ပါးစလုံးမှာတစ်ဖြည်းဖြည်းပေါ်လာရ။တော့တော့ချက်ချင်းကြည့်တော့မှာဟုတ်ကဲ့နော်။ဒါချောတင်ရပြောင်းလဲပြီးကဲဒီချစ်တဲ့ပုံပေါက်တော့ငါပြောင်းလဲပြီလို့ဝန်တာလို့အေးငါနဲ့ဖန်ကြည့်မယ်။စိတ်ပြန်ဆိုးသေးရောတော့မင်းပြောင်းလဲတာမှဖြစ်နိုင်ဘူး။ငါကြည့်အောင်မယ်မင်းကိုဆောင်မရှိဘူးလား။အဲဒီနေ့ပြောင်းလဲလို့ကဲဒီချင်းတပေါ်ပေါ်လို့ဖရားသားဖြစ်တာဝိညာဉ်ပိုင်းမှာဒါဖြစ်တာလေ။ခန္ဓာကပြုတ်မှုကြင်ကြံလာတဲ့အကိုကြီးဤရှမေလာကမငင်းဆဲဘူးလား။အေးဤဆက်ကိုဤဆက်က14နှစ်လောက်ကြာတာ။ဤရှမေလာနဲ့ဤဆက်။ဤရှမေလာ14နှစ်လောက်ရှိမှာ။ဤဆက်ကိုမမွေးလာဘူးလားကိုခန္ဓာကတနေနေရှိမှာ
อีเซ่ဆိုတဲ့ဝိညာဉ်ပြောင်းလဲတယ်ဝိညာဉ်လူဖြစ်လာတာခန္ဓာကအကိုကြီးကမညှင်းဆဲဘူးလားညှင်းဆဲတယ်ပြောင်းလဲတယ်ဆိုပေမဲ့တခါတလေအရက်တော်ပြန်တောင်းမိတယ်သူမရှိဘူးလားဟာဒါရက်ပြန်တောက်တယ်ဆိုပြောင်းလဲတော့မဖြစ်နိုင်ဘူးလုံးဝငရဲချမှာလို့သွားပြောလို့မရဘူးလားမရဘူးအဲ့ဒါအရက်တောက်တာနဲ့သွားနိုင်လို့မရဘူးဒါပေမဲ့ငါပြောင်းလဲတယ်ဆိုပြီးတော့အရက်ထဲထဲပဲတောက်တယ်ဆိုတော့ပြောင်းလဲတယ်လို့လည်းပြောလို့ရမလားအဲ့ဒါကြောင့်ဒီမှာပုံသက်တည်ပြတော့ခရိယာဆိုတာဓမ္မတော်7:26ကပြတာတနေ့လုံးမှာတနေ့ပဲနေတာတော့ဘောလူတော့ပြီးလာတော့အဲ့ဒါကြောင့်အတိတော့ဖြစ်လာတာကဟိုဓမ္မတော်ဒီသွားထုတ်ထုတ်ပြီးတော့မှဟိုဖြစ်လာတာထက်အဲ့ဒီမှာရှိတယ်အတင်းသူဒီသားဒီပုံသက်တည်ဖြစ်လာတဲ့သူတို့ပြတဲ့အခါမှာသူတို့ကယုံကြည်ပါဝင်လာတဲ့အန်တီအုပ်အတင်းတော့ဆက်ဖြစ်လာဒါကြောင့်တပဲ့တော်ဒီသွားထိုးဖောက်တဲ့နေရာကြီးကနံပါတ်1ပါမတော်မှာဟောသေးတော်မှာပုံသက်တည်ကောင်းပြဖို့မလိုဘူးလားအဲ့ဒါကြောင့်တချို့ကအေဝံဂေလိသွားဆရာကြီးတည်နေသွားလို့ကြောက်ပြေးပြေးကုန်တာငါဆရာကြီးလာပြီနော်မင်းတို့ဘယ်မှာသွားကြမလဲဆယ်ဖို့တဖို့ဒီယူလာခဲ့ကြမင်းတို့နော်မင်းတို့ခရိယာဆွန်တော့တနေ့လုံးအခုမှကြီးစိတ်မှန်မှာတော့ဟာကြောက်ပြေးတော့မှာလာလားကြောင်းလဲလားတပဲ့တော့အဲ့ဒါအရေးကြီးတယ်တပဲ့တော့ဆိုတော့ခရိယာဖြစ်ပြီးမှတပဲ့တော့ဆိုတာလဲခရစ်တော်ရဲ့တပဲ့တော့လဲမဖြစ်နိုင်ဘူးလားတချို့ကခရိယာမဖြစ်ပဲနဲ့တပဲ့ခံနေလို့ဒုက္ခရောက်တာပေါ့နောက်ဆုံးမှပေါက်ွဲပြီးတော့အတောချပေါက်ွဲပြီးငါဒီလောက်လက်လာတာငါ့ကိုဆရာလည်းမခံကြဘူးငါလက်ကမနေဘူးနော်ငါကိုကြောဆွလာခဲ့တာဆိုပြီးမပြောင်းလဲတဲ့သူဒီပြန်ပြီးတော့ပြန်ဆက်တယ်လို့ဒီလက်ပါဒါကြောင့်ခရိယာဖြစ်ခရစ်တော်အသက်တာပြရအောင်ခရစ်တော်ဟာအသက်တာပေါ်လွန်အောင်ဘာလဲဆိုရင်ဒီချင်းချင်းလေးပဲဇာတိအရာတိကိုအိုးငါဖရာသားဖြစ်တယ်ဆိုတိချင်းအဖြစ်နော်ကျွန်တော်တို့လူဟောင်းတည်ပြီးကြွပြီးဆိုတာနားလည်ချင်းအဖြစ်ပဲခရယာဖြစ်တာခရစ်တော်ဝင်နာအဲ့ဒါကြောင့်အပြစ်တရားနဲ့ဆိုင်တဲ့အရာမှာအပင်ဖြစ်တည်ဝွေ၎င်းဖြောင်းမှချင်းတရားနဲ့ဆိုင်သောအရာ၌ကခရစ်ဖရာသခင်နဲ့ဆိုင်သောအရာ၌ကအသက်ရှင်တော်မူသည်ဟူ၍၎င်းကိုကိုကိုထင်မှကြလို့တဲ့ယောမ67ကိုအကြည့်ယောမ67ထိုနည်းသူတင်းတော့ပြည့်ပြားနဲ့ဆိုင်သောအရာ၌ကအတိဖြစ်သည်ဟု၍၎င်းဘုရားသခင်နဲ့ဆိုင်သောအရာ၌ကငါတို့သခင်ယေရှုခရစ်အားဖြင့်အသက်ရှင်သည်ဟု၍၎င်းကိုကိုကိုထင်မှကြလို့ဟောကိုကိုကိုပဲတော့သူများကတုံ့တက်ဆရာမလို့ကိုကိုကိုတုံ့တက်ဖို့ယေရှုနဲ့အတူလူဟောင်းပေသွားပြီးရဲ့ကကဲတင်ချင်းမှကျွန်တော်တို့အမြတ်တမ်းယောမ66မှာပါပြောလဲအားလုံးလဲငါတို့အဲ့လူဟောင်းတိထောသခင်နဲ့အတူအသေးတတ်ချင်းကိုခံပြီးဟုတ်ငါတို့အတိကြဤနောက်မှာအဖြစ်တရားဤအစေကိုမခံစေချင်းငါအဖြစ်တရားဤကိုကိုဖြစ်စီနေအကြောင်းဒီခရစ်တော်ဒီတေချင်းမှထမြောက်တော်မူသည်ကိုယုံကြည်ခြင်းထောသူဒီထောသူခရစ်တော်နဲ့အတူထမြောက်တော်မူလိမ့်မည်ဟုတ်တဘောရှိကြ၏ထို့ကြောင့်အဖြစ်တရားနှင့်ဆိုင်သောအရာ၌ကအသင်ဖြစ်သည်ဟူ၍၎င်းအရာသခင်နှင့်ဆိုင်သောအရာ၌ကအသက်ရှင်တော်မူသည်ဟူ၍၎င်းငါတို့သခင်ယေရှုခရစ်အားဖြင့်အသက်ရှင်တော်မူသည်ဟူ၍၎င်းကိုကိုကိုတတိယကြလောအထင်မှကြလောဆိုရဲကုန်တတိယပါဆယ်လင်းမနာကိုမင်းကလေးတည်းရေးစားကတည်းလာပေးတယ်ဆိုတော့ဘယ်လိုလုပ်ရမလဲ။ငါကလိုလုပ်ရမလဲ။ပြန်ခံရမလား။ပြန်ပြေးရမလား။ဆိုစဉ်းစားဆရာကိုမလိုဘူး။ငါမင်းကရှိသွားပြီ။အာမင်။ငါမင်းကရှိပြီလို့တတိယရေ။အဲ့ဒီစာဒီအားလုံးအင်တာမှာပဲသုံးသွားတော့ဟုတ်ကဲ့လား။အားလုံးလွယ်လွယ်လေး။လွယ်လွယ်လေးလေးဘာတတိယတာလဲ။ဟောငါအင်ထုံတဲ့ငါရေးစားစားလက်ခံဖို့ပြေးဖို့လူမဟုတ်တော့ဘူးငါကလေးကြီးရှိတယ်ငါမိမငါအိမ်ထုံးတယ်ဗျာလို့တတိယတာနဲ့ကိုမကြည့်သွားဘူးလားလက်ခံလာမလဲခံဘူးလားဘယ်လိုစူးစမ်းရမလဲချိန်ပင်ကြီးစူးစမ်းမလားအမိခံရမလားဆိုတာမရှိတော့အဲ့ဒါကြောင့်ဒါကအချုပ်ပဲခရယာအတ္တရဲ့အချုပ်မင်းတို့အဖြစ်တရားကသွေးဆောင်တာအဖြစ်လုတ်ဖို့ခင်ဗျားတို့အသက်တာမှာကိုယ်ကရတတ်မဲ့ခြင်းမျက်စိတတ်မဲ့ခြင်းလောကီစီစဉ်ပေါ်အကျွားချင်းတိကမသွေးဆောင်ဘူးလားအဲ့ဒီလိုသွေးဆောင်လာတဲ့အချိန်မှာအဖြစ်တရားနဲ့ဆိုင်တဲ့အရာဒီအားလုံးငါတည်သွားပြီလို့ကိုကိုကိုမှတ်ကြအောင်တည်သွားပြီတဲ့သူကအရက်ပြန်တော့လို့ရမလားမရဘူး
ခရိယအတ္တဟာအမတ္တတိချင်းနဲ့ဖြစ်တာတိချင်းတပိုးပေါက်ချင်းတိချင်းနဲ့ပြောင်းလဲလာတာအိုးငါရဲ့လူဟုတ်မကြွတ်နိုင်တဲ့ဘဝကိုယေရှုကတတ်လိုက်ပြီတခင်နဲ့အတူတည်ပြီလို့တိပြီးတော့မှထမြောက်လာတဲ့အခါမှာဟဲ့ခုရှိတယ်တည်ခြင်းအဖြစ်လူဟုတ်ကြွတ်သွားတာလူဟောင်းရှိတယ်ဘုရားရှိမှဘာမှပေါ်နေကမဖြစ်တော့ဘုရားလက်မခံဘူးဒီကောင်လောက်ကောင်ဒီဘယ်လောက်နဲ့ချစ်ချစ်မင်းတို့အပြစ်ကိုဘုရားသခင်ကလုံးဝတွေ့တဲ့အတွက်ကြောင့်လုံးဝဘုရားသခင်ကတတ်ရှင်းတဲ့ဘုရားဖြစ်တော့ကြောင့်တည်လို့ရင်အထူဒါနာတည်လာအားလုံးလက်မခံဘူးလို့မပြောဘူးလားအဲ့ဒါလူဟောင်းမကြွတ်တော့လူဟောင်းမတည်လို့လူဟောင်းမပြောက်လို့လေအဲ့ဒါကြောင့်တရားဘယ်လောက်ပဲချစ်ချစ်လူဟောင်းကကြည့်ရင်လည်းခွေးမြေကောက်ကိုကြည်တောက်ဆွတ်တာပဲဖြစ်ကြည့်တော့ဆန်တော့ကြည့်တော့ပြန်ကြွယ်မကောက်ဘူးလားကောက်ပါအဲ့ဒါပဲဒါအတိခံပြည့်ကျစ်နေတာနောက်ဆုံးမှထောက်ပြန်တာအဲ့ဒီလိုဖြစ်တာတပြစ်မှခွင့်ပြီးကောက်ကြည့်တော့ဆတ်မနေပဲနဲ့တေးအောင်တပြစ်ရင်တော့ကောက်ဘူးမလားဖြောက်ဖြောက်လေးနဲ့တေးသွားဘာမှကောက်လို့မရတော့အဲ့ဒီလိုဒီမှာတေးသွားတာကိုယုံမှ၆ကပြနေတာအားလုံးလည်းထုံမတပါငါတို့ဤလူဟောင်းဒီထောသခင်နဲ့အတေတချင်းကိုခံပြီးဟုတ်ငါတို့အတိကြအေးထို့ကြောင့်တင်တော့ဒီအတိတရားနဲ့ဆိုင်သောအရာ၌ကအတိဖြစ်သည်ဟူ၍၎င်းဘုရားသခင်နဲ့ဆိုင်သောအရာ၌ကဟဲ့ခရစ်တော်ကားဖြင့်အသက်ရှင်တော်မူသည်ဟူ၍၎င်းကိုကိုကိုတတိယကြတော့ဒါဆိုတော့အပြစ်နဲ့ဆိုင်ရင်အဲ့ဒီမှာငါတည်သွားပြီအပြစ်လုတ်တတ်တဲ့လူဟောင်းတည်သွားပြီကြွတ်သွားပြီလို့တတိယရင်အပြစ်လုတ်မလားအမှန်ကတည်သွားပြီအမင်းကရှိသွားပြီဒီစားစားဒီဖယ်နဲ့ဆောင်မလားတော့တည်ဖို့လို့လားအဲ့ဒါတော့ကောင်းကောင်းမတည်ပဲနဲ့ယေရှုတည်တိုင်းပဲယုံကြလို့ယုံကြည်သူလို့ထင်ကြတာဒီတိုင်းယုံတာကတော့ဒီတိုင်းယုံတာကတော့ဖယားသားမှမဟုတ်တာယေရှုယုံတာအဲ့တော့ကြောင့်ယေရှုကိုယုံတဲ့လူကငရဲပဲရောက်မှာဟာယသနာပဲနော်ဆရာပြောတာမှားနေပြီလို့မထင်ဘူးလားအဲ့လိုပြောတော့ပြောတရားမှာသွားပြီးမင်းတို့ယေရှုယုံတဲ့လူဒီအားလုံးငရဲရောက်မယ်ဆိုတော့ဟာဒီဆရာဟောတာလွဲနေပြီလာချဆိုပြီးတော့မလာချင်တဲ့လူဒီတော့အားလုံးပြန်ပေါ်ကြတာဟုတ်ပြီအငါသွားမယ်အဲ့ဒီကောင်မောင်းထုတ်မှရပါဘယ်နဲ့ယေရှုကိုယုံရင်ငရဲရောက်မယ်လို့ပြောတာဆိုအားလုံးလာကြတယ်အားလုံးဒီခွတ်ဒီမှာကျန်းစာဦးဒီမှာယူခဲ့ဆိုလာကြတယ်ယေရှုယုံငယ်ကောင်းတယ်ရောက်မယ်လို့ဖခင်ပြောရပါမယ်။ဘာလို့ယုံငယ်ငရဲရောက်မယ်လို့ပြောတာလဲဆိုတော့။ချမ်းသာမှာမပါတဲ့ဟာဒီလျှောက်ပြောတဲ့လူ။အေးလာကြတော့အခါမှာဘာပြောလဲ။ကဲယေရှုကိုယုံတဲ့လူငရဲရောက်မယ်လို့ငါပြောတာကတခြားမဟုတ်ဘူး။ယေရှုကိုတိုင်ပြောနေတဲ့မဿဲ 9:21 ကနေ 23 ကိုဖတ်ရအောင်ဆိုတော့အားလုံးဆန်ကြလေ။အဲ့ဒီဟာတော့မှဆံမတေချာကြည့်ရတယ်ဆိုတော့အားလုံးဆန်ကြည့်ကြ။မဿဲ 9:21 ကပါလေ။เออท่านจิตาเยชูอยู่ในอยู่ดีอ่ะไงแม้ย่อมไม่รู้เยชูก็ได้ตะกี้ไปล่ะเยชูโอเคด้วยล่ะถ้าอย่างเดเนต้องเยชูเยชูก็ชอบๆๆได้ขอเป็นในการต้องอยู่ในนี้ครับก็มีโหมดได้ชื่อของตัวก็ไม่รู้ซ้ําๆๆได้ไม่อยากได้ဆက်ဖတ်ထုံးနေလိုက်တာထုံးနေလိုက်တာတကယ်တကယ်လူကြီးတို့ကိုဘုရောဖွင့်တဲ့သုံးပါးပါတာပါတာဘုရောဖွင့်တဲ့သုံးစုကိုဒီလိုပါနေဘုရောဘုရောဖွင့်တဲ့ညာစွာတော့တကူလို့ပြောပြပါဘုရောညာညာတော့တို့ရှောက်ကြနေပြီဘုရောရှောက်ကြတော့ကဒီလိုကငါအိမ်မကြီးအရပါဘုရောဒီလိုတို့ငါချမ်းသာနေကြဘုရောကအတိအလေးငါတို့ဘယ်သူကပြောတာလဲယေရှုကိုယ်တိုင်ကပြောတာလက်ခံမဲ့ယေရှုကိုယ်တိုင်ကလုံးဝငါဒီကောင်ဒီလက်မခံဘူးလို့ပြောတာဟာဘာလဲဆိုတော့တခင်တခင်ဟုတ်ငါကိုရှောက်တော်သူတိုင်လို့ပြောတယ်တခင်တခင်တော့ယေရှုကိုခေါ်တဲ့လူဒီအရှင်တခင်ယေရှုဖရာတခင်တခင်ပွေပါပွေပါတခင်ဆိုပြီးတော့မှခေါ်တဲ့လူဒီကခရိယဘာသာဒီလားဗုဒ္ဓဘာသာဒီအဲ့ရဒီဗုဒ္ဓဘာသာယေရှုသခင်တခင်တော့ကိုခုလို့မွတ်စလင်အောင်ဒါဆိုခရိယန်ကြီးဟုတ်ဘူးလားအဲ့ကောအားလုံးကသခင်တခင်ဟုတ်ငါ့ကိုရှောက်တော်သူတိုင်းဘောင်းကြီးနိုင်ငံတော်တော်ဝရလိမ့်မည်မဟုတ်ဟာငါဝရလိမ့်မည်အထီးလက်ခံခြင်းတာမဟုတ်ကပြပနာ
ဘုရားလေးမေးစမ်းတော့โอเคအခင်တခင်ဘုရားဆိုပြီးသွားအဲ့ဒါဘုရားကြောင့်မှန်ဖို့တဲ့လူဒီဘုရားသားဒီလိုထင်တဲ့လူဒီခိယံပါတာဒီခိယံဒီပဲယေရှုတခင်ယေရှုဒီတခင်ဖြစ်တော်မူဤအိမ်မှာတော့မှရေးထားကြတာကျောင်းမှာလည်းအဲ့လိုခေါ်တယ်အဲ့ဒီလူဒီကောင်းကင်မှာဝရမလို့ယေရှုကိုတန်ကပြောသလားမဟုတ်ဘုရားမေမောက်ဘူးတဲ့။ထိုနေ့နိုင်ငံများသောသူတို့ဟာတခင်တခင်အကျွန်ုပ်တို့သည်လူများတို့ကိုဆုံးမဩဝါဒပေးကြပါပြီမဟုတ်လောတဲ့။လူများတို့ဆုံးမဩဝါဒပေးတယ်ဆိုတာဆရာကြီးတွေ၊ကျမ်းစာကျောင်းဦးကြီးတွေ၊ပါရီရှဲကြီးတွေ။အိုးပါတာပြတဲ့ကျမ်းစာကိုရေးထုံးလုံးဝင်ရေးလို့တော့ဖြောတော့တဲ့သူကြီး။အဲ့ဒီလူတွေသူများကိုဆုံးမဩဝါဒပေးတယ်ဆိုတာနင်းသလား။ယုံကြည်သူရောရောလားဆရာကြီးလားဆရာကြီးဆရာကြီးဒီဟာကိုတော့မလုပ်နဲ့တော့တော်နေဆိုတာကယေရှုရှေ့မှာတရားစီရင်တဲ့အချိန်မှာကျွန်တော်တို့ကလူများတွေကိုဆုံးမဥပါဒပေးတယ်ဆရာကြီးဒီတေယုတ်ဆရာကြီးဒီဒေါက်တာဘွဲ့ကြီးရတဲ့သူဒီဂျန်တပ်ပုဂ္ဂိုလ်ကြီးဒီပါဂျန်စာကျောင်းပုဂ္ဂိုလ်ကြီးဒီပါငါတို့ကနေ့တိုင်းလူကြီးကိုဆုံးမတော်တယ်ပြီးတော့တာဖရမကြိုက်ဘူးတာဖရကြိုက်တယ်တာလုတ်တာမလုတ်ရလို့တော်တင်နေတဲ့ပုဂ္ဂိုလ်ကြီးဒီငါတို့မပါဘူးဆိုရင်ဘယ်သူကောင်းကင်ရောက်တော့မလဲလို့ယေရှုထံမှာရှောက်တော့မင်းတို့လုတ်တာဒီကငါမသိဘူးတဲ့အဲ့ဒါဒီတော့ငါမသိဘူးမင်းတို့ငါရဲ့ထာဝရအသက်စာဆောင်မှာမပါတာကတော့အမှန်ပဲအောင်စရည်မှာမပါဘူးတွားကြတော့ငါထာမဖဲကြဆိုယေရှုအနေထုတ်မှာတော့ကောင်းကင်တက်မလားငါရဲသွားမလားတက်ရဲ့ခရိယာတိလားတခြားပါတာတိလားခရိယာဒါကြောင့်လူတန်းကယုံတဲ့လူတည်လားမယုံကြည်တဲ့လူတည်လားယုံကြည်တာတောင်းလွန်လွန်လို့တပ္ပကံတော့ပြောတော့မှာအဲ့ဒီယုံကြည်ခြင်းအကြောင်းပြောနေတဲ့လူတည်အဲ့ဒါကြောင့်ဒီနေ့အရေးကြီးတာနံပါတ်1နဆိုးနေထုတ်တဲ့လူတည်မပါဘူးလားနဆိုးနေထုတ်တဲ့ယုံကြည်သူတည်ကတချို့ကယုံကြည်သူတည်ကနဆိုးကြောက်လို့ဆရာကိုသွားခေါ်ပြီးဆုံးမှာဆရာကမြန်မြန်လာပါအိမ်မှာတောင်းချနေလို့ငါကလေးမှာဝယ်လို့ငါကလေးကနဆိုးဘူးလို့မခေါ်တတ်ဘူးလားเออกะเลียเนี่ยอยู่จีกูอยู่จีอ่ะนี่อเมี้ยวๆสอเอ็งๆมาลาเนี่ยทุบป่ะสอมาตูรู้โหดไอ้มันเนี่ยทุบเยลงว่าคนเลยดิแล้วเสียลาไปเลยชวนมันถอดสอนะสัวจ่องทุบไปตัวสอตะโกไม่จีกูล่ะตะโกจีเลยสอไปแล้วลูจีอเทนจีออกมาตัวนะซ้อดิเว้ยเห็นทุบตกตาลูเดียวเอ้ยโหกิลีมาโหดโหตองโหดิแกจอกสองจีจีมาตัวพี่โหนะซ้อตองจัดแน่ดีมาออกมายกตู้ดีด้วยเอ้าแล้วนะซ้อดาโหตองที่ตองสอพี่โหอะนะเลยအာမင်ကြီးချင်တာသူတို့ကိုတိုင်တော်ခဲ့တဲ့ချင်းမှာပေါ့ယေရှုမရှိဟာယေရှုမရဘဲနဲ့နာဆုံးပဲလို့နေထုတ်လို့ရမလဲလို့မင်းတက်ကြတယ်ရပါတယ်မင်းတို့ဟုတ်တယ်ယေရှုမပါဘဲနဲ့ဘယ်လိုလွယ်လွယ်လေးခွဲတော်မှာခွဲတော်မှာအကြီးနဲ့အငယ်ရချင်းရဲ့အဲ့ဒုနိုင်တယ်ရှိရအကြီးနဲ့သူလည်းယေရှုမရတော့နတ်ပဲရှိတာလေနတ်အကြီးနဲ့အငယ်အဲ့ဒါကြောင့်အချက်လိုက်အောင်ပဲဒီနေ့မလုပ်ကြဘူး။အဲ့ဒါကလေးနတ်နဲ့ရခိုက်လာလေ။အဲ့ဒါနတ်ကနတ်ကိုနေတော့။ဒါပေမဲ့ယေရှုဆိုတော့နတ်ကကြောက်တယ်လေ။ကလေးတော်မှတားကြရင်တော့လူကြီးကမကြောက်ဘူးလားမလုပ်နဲ့မလုပ်နဲ့ဆိုပြီးတော့အဲ့ဒီတော့လေယေရှုနာမတော့ကြောက်ပြတာ။ဒါမဲ့မပြောင်းလဲပဲနဲ့ယေရှုနာမဆိုတားကြည့်ပိုင်တော့တင်နာအတုနဲ့တော့ဓမ္မကဲ့တော့ရကြတယ်လေ။ဟုတ်တယ်မလား။လတ်စတင်ပြန်ကြည့်နေဟဲ့မထုတ်နိုင်မင်းလေးဆိုတယ်ကြောက်လို့ပြန်အဲ့ဒါယေရှုနာမကြတော့နတ်ဒီလည်းကြောက်ပါတယ်တော့သူတို့ကိုတန်ကိုနတ်ကကြောက်တဲ့စကားဟန်ဆောင်နေတာလေယေရှုနာထောက်ဆိုတော့ဟုတ်ပြီဆိုအပေါ်မှာတက်နေတာမသိဘူးသူကဟုတ်ကောင်းပုံမှာတက်နေပုံမှာလည်းနောက်ပိုင်းလည်းခဏနေတော့ခဏပြေးတယ်လို့လို့ဆောင်ပြီးတော့ကလေးကငါတို့အချောက်တော့ကြောက်တယ်လို့နေတယ်လို့ကလေးကတော့အဟုတ်ကြီးထင်တာပေါ့ငါ့ကိုကြောက်တယ်အဖေကတဲ့ဟုတ်မလဲအဖေကပဲကြောက်တယ်သူကဆက်တော့အဲ့လားမျိုးဒီမရှိဘူးလားယေရှုနာမကိုပဲတုံဆွဲပြီးတော့မှသူတို့လည်းမပြောင်းလဲဘူးအဲ့ဒါပဲဝါသနာပါပြီးတော့မှနတ်ဆိုးတွေနေထုတ်တယ်အဲ့ဒါကြောင့်မယုံကြည်သူတွေတော့မှနတ်ဒီအထက်လိုက်အောက်လိုက်ဒီချင်းချင်းဒီရံဖြစ်ခိုင်းတာမရှိဘူးလားရှိတယ်ဒါပဲမပြောင်းလဲလို့နံပါတ်3တကူပြတယ်တကူဒီပဲတချို့ပြတာအားလုံးအစီဝဲခုတ်ပြီးတော့လူတီလာကြအမျက်စီကန်းတဲ့လူတီမြင်ရမယ်ဆိုအနာရောဂါငြိမ်းချေတည်လို့ပြီးတော့မှယေရှုနာမတုံးပြီးကျမ်းမှာသွားကြတယ်ခဏပဲအဲ့ဒါလေအဲ့ဒါလေပြောင်းလဲတာမှဟုတ်တာမျက်စီကန်းတဲ့လူကမြင်လာပြီးတော့ဇာယကိုယုံကြည်တယ်ငါမျက်စီအရင်ကကန်းတာကိုပြန်မြင်တယ်ဆိုတော့ခရစ်တော်မရမျက်စီမြင်တာမပြောနဲ့ငါအဖေကဆယ်ဝလက်ထောက်တဲ့အဆုတ်တီတီ
တော့ဒီဟဲ့လက်ထောက်တဲ့အဆုတ်တီဆူတောင်းပေးလို့ကြာမှာပါလို့ငါယုံပြီငါအဆုတ်တီတော့ဒီဟဲ့တကယ်ခိုင်ရင်ဆရာဝန်ကြီးလက်ထောက်သွားတာ hopeless for man လေးလာမှာတင်တယ်လို့ပြောတာအခုကြာမှာသွားပြီတွေးတဲ့ဆက်မှာမရှိတော့ဘူးဆိုပြီးတော့သူပြောတာဒီနေအောင်လို့ငါတို့တင်တတ်မကြည့်သေးဘူးလို့သုံးရကြတယ်။ပြန်တင်ချင်းမှမဖွင့်သေးတာ။အဲ့ဒါကပါလေအဆုံယောကပြောင်းတာဖရတတ်နိုင်ပါလေပြောင်းစေဆိုတော့ပြောင်းပါလေ။အဲ့ဒါထာဝရအသက်မဟုတ်သေးဘူး။အဖေကတကောလုံးပါတေအောင်မှာတနည်းပြန်အဆုံယောကပြောင်းတာမပြောင်းဘူးတကောလုံးကြီးပုတ်သွားအဲ့ဒီနောက်ပိုင်းမှာထာဝရအသက်ဝိညာဉ်ကောင်းကင်ရောက်တဲ့အချိန်ဆိုသုံးရပြန်တင်ပြီးမှဟာလုံးဝတပိုးပေါက်သွားအဲ့ဒါပြောင်းနေတာတချို့အပေါ်ယန္တီနဲ့ပဲနော်အစင်ပြေလို့ဖရားယုံတာကတော့ဒါမဟုတ်ပါဘူးနော်လုံးဝအစင်မပြေရင်လည်းယုံရမယ်အဲ့ဒါကြောင့်ဒီခရိယာ၃ယောက်ကအရေးကြီးပါမယ်နော်ဒီဟာဒီလည်းမရဘူးအပေါ်ယန္မှာပဲဆရာလုပ်တယ်အပေါ်ယန္မှာပဲနာဆုံးနေတုတ်တယ်အယေရှုနာမအတုံးဆွဲပြီးတော့နော်တကောဒီပြပြီးတော့အဲ့ဒီဟာနာဆိုးကလည်းပြတတ်ပါတယ်နော်နာဆိုးကလည်းနာဆိုးတရားမှာအမျိုးမျိုးပြတာမြတ်ထည့်တည်နိမိတ်လက္ခဏာတည်ဆိုတိပ္ပံပညာရှင်တည်တာမယုံဘူးမြတ်ထည့်အမှန်ကိုလက်တွေ့ကိုယုံတဲ့လူတည်းတိပ္ပံတိပ္ပံကဖရာမယုံနဲ့လက်တွေ့ကိုယုံရဲ့လက်တွေ့မြင်မှယုံမယ်ဆိုရင်ဖရာယုံဖို့မယုံဘူးတချို့ကနိမိတ်လက္ခဏာမြင်မှယုံတယ်အဲ့ဒါနဲ့ပြောင်းလဲတာမဟုတ်ဘူးနိမိတ်လက္ခဏာကတော့တိပ္ပံပညာရှင်တည်ဖရာကိုစံတပ်ပြီးတော့မမြင်လို့ဖရာမရှိဘူးလို့မယုံလက်တွေ့မြင်မှယုံမယ်ဆိုရင်ဟာယုံမှမြင်တာအာမင်အဲ့ဒါဘုရားစကားယောဟန်17:40ပါအားလုံးလက်အောင်တင်းတင်းလက်တွေ့မြင်မှယုံခင်ဘုရားဘုံတော်ထင်ရှားလိမ့်မည်ပြောတာဘုရားဘုံမြင်ဖို့ကတင်းယုံမှမြင်မယ်လို့ပြောလူကြီးကမြင်မှယုံမယ်မြင်မှတော့ယုံစရာမလိုမင်းမှရပြီးမှတော့မင်းယုံစရာမလိုဘူးဒီအိမ်ထောင်တဲ့လို့ပြောတယ်ယုံစရာလားငါပြပါတယ်အဲ့ဒါပြောဖို့မလိုပါဘူးမိမရပြီးမှတော့ပြောစရာတော့မလိုဘူးဒါကြောင့်ယေရှုရဖို့မလိုဘူးလားယေရှုရပြီးသူများကခိတ်ရလို့ခေါ်တာယောမ18မှာခရစ်တော်၏ဝိညာဉ်ကိုမရတော်သူမြည်ဒီကခရစ်တော်နဲ့မဆိုင်ဆိုတော့အလကားမယ်ခရစ်တော်ရမှာခိတ်ရဖြစ်ကလေးမွေးမှာမိခင်လို့ခေါ်တာရထူပါကလေးမမွေးတဲ့သူကိုမိခင်လို့ခေါ်လို့ရမလားမရဘူးခါခင်လို့လည်းခေါ်လို့မရကလေးမွေးမှာဒါကြောင့်ကိုတိုင်ကကလေးမွေးလာပြီဆိုရင်ခိတ်တော်ရလာပြီ born again မွေးရလာပြီဆိုရင်မခိတ်ရစဒါကြောင့်ခိတ်ရမှာယုံကြည်သူတိုင်ကမဆိုလို့နော်ဒီမှာပုံသက်ပြပြလာကြတယ်တနည်းလုံးလုံးဒါကြောင့်ကိုယ့်အသက်တာအားဖြင့်ဘေးမှာဝန်ကြီးကြီးပြောင်းလဲလာပြီလက်လာကြပြီကိုယ်တိုင်ရဲ့ချင်းတည်းဒီကောင်ကတော့ပါဇက်ကတော့ဖရာဖရာပဲဒါမဲ့သူ့အသက်ရှင်ဖို့မဟုတ်ဘူးဆိုရင်တော့ဒါတမန်တော်7:26ကခိယာကိုဒါဖတ်ဖို့လို့ဒါပုံသက်တည်ပြတော့ခိယာတက္ကပါလုံးကဒီနေ့ခိယာလုံးခေါ်ဖို့တမုံချင်းခံရကြတာအန်တီအုံမြောက်မှာဖြစ်ပါပဲလို့အဲ့ဒီအန်တီအုံမြောက်မှာပဲအဲခိယာကိုခေါ်ဖို့တမုံချင်းကိုမခံရကြဘူးလားခံရကြတယ်ခင်ဗျားရဲ့အန်တီဟုတ်မြောက်လို့အမြဲတမ်းတရိယာပါဒါကပုံသက်တည်ပြပါလားယောမီဆိုမီနေမီပြုမီတဲ့အရာဒီကြောင့်သူတပားဒီမထိခိုက်ဘူးလားခရစ်တော်ကိုမြင်ချင်တဲ့လူကခရစ်တော်နောက်လိုက်တဲ့လူဒီကပဲဝေတတ်ကြတာစခဲကအယပူပူလေးဖြစ်ပြီးတော့ခရစ်တော်ကိုမြင်ချင်တယ်ဒါပေမဲ့ခရစ်တော်နောက်လိုက်တဲ့အယမြင့်တဲ့လူဒီကမကွယ်ဘူးလားကွယ်ကွယ်ပါလားအဲ့ဒါကြောင့်ခရစ်တော်ဖရားယုံကြည်သူများနံပါတ်1တစ်ချက်အရေးကြီးတာကခရိယဆိုရယ်ပုံသက်ပြပြပေါ်ရမလိုလားဘုလားလိုတယ်အခုထက်ကြီးစကားပြောလို့မရတဲ့အိမ်နေနာချင်းရှိတတ်တယ်ဖရားကြောင့်အတူတူသွားခဲ့တာဒီဟိုသွားလာခဲ့တာဒီဒီချင်းပြီးဆုံးခဲ့တာဒီစီလုံးမရတော့ဘူးလို့ဒါရက်သားညာလေးညာလေးမရှိဘူးလားအဲ့ပုံသက်ပြတာလိုနာပြီနော်ကိုယ့်ဟာကိုအဲ့ဒါကြောင့်ဖရားကြောင့်ရင်းမသွားခဲ့မှာတောင်းတာစရာညင်အကိုရှိပြတောင်းပါစအဲ့ဒါခေရအတ္တကငါအခုကြည့်လို့မရသေးတဲ့သူရှိလားငါစိတ်ခုနေတဲ့သူရှိသေးတယ်အဖြစ်ထွက်နေသူရှိသေးတယ်အဖြစ်မထွက်လို့ငါဒီတိုင်းထားတဲ့သူရှိသေးတယ်အဲ့ဒါငါဖျားရှိဖို့တာအလကားတပါဘူးဘုံမထင်ချဘူးပြောတာကတော့ကောင်းပါလေသူ့ရဲ့နေဖို့ထိုက်ဖို့ငါမချဘူးဆိုပုဂ္ဂိုလ်မြင်မှာ
ုဂ္ဂိုလ်ရှိမှာတရားမြင်တယ်ပုဂ္ဂိုလ်ရှိမှာတရားမြင်တာလေပုဂ္ဂိုလ်မှမဖြစ်ဘဲနဲ့ယုံကြည်ဖို့ဆိုတာလွယ်တယ်လားအဲ့ဒါပါလဲဆိုရင်ထိုင်ရတော့ယုံပါတဲ့ပုံသက်တည်းမကောင်းတာပါနဲ့တူတယ်လဲဆိုရင်ဧဝံဂေလိတရားတွေလည်းဟောပြောတယ်တောအတိနဲ့သူတပါ့ကိုလည်းကိုယ်တိုင်ပုံသက်တည်းမပြတာကပါနဲ့တူတယ်လမ်းတော့ကောင်းပေမဲ့လမ်းကတော့ကတ်တရားခင်းထားတာပြောင်းဒါပေမဲ့ကားကကားအသက်တာကားဩဝါဒယုံကြည်ခြင်းခံယူချက်နှုတ်ကပတ်တော့ဩဝါဒလမ်းလိုက်ပါတော့တအားကောင်းတယ်မှန်တယ်တမန်တရားပဲယုံတယ်တမန်တရားပဲပြောတယ်သူကိုယ်တည်းပုံသက်တည်းမဖြစ်လို့ပေးရလို့တရားဘာမှမလာဘူးဆိုရင်လမ်းတအားကောင်းပြီမယ်ကားကကားအဆုတ်ကြီးနဲ့မတူဘူးလားလမ်းတော့ကတ်တရားလမ်းကြောင်ကောင်းခင်းထားတာကားကဖွက်ချက်ဖွက်ချက်နဲ့အကုန်လုံးဘာမှတော့လို့မရဘူးဆိုရင်ခရီးရောက်တလားမရဘူးအလုံးလဲအောင်ငါလမ်းနာတရားတမတရားတမတရားယုံကြည်တဲ့ဖရာယုံကြည်တဲ့ဖရာအကုန်ကောင်းပြီမဲ့အကုန်ကောင်းနာရဲ့ပုံသက်တည်းမကောင်းရင်လမ်းကောင်းကောင်းလေးခင်းနေလားမလားဒါအစစ်ကြီးကိုဖွက်ချက်ဖွက်ချက်နဲ့မောင်းတာနဲ့တူတယ်ဖွက်ချက်ဖွက်ချက်နဲ့မအောင်ပြပါမအောင်ပြပါအဲဆိုရင်ကိုကားကိုတေချာပြင်ကြတော့ဒါခရိယာတလုံးတမန်တော်7:26ခရိယာဓမြောလုံးကတန်နဲ့ပုံသက်တည်ကြည့်ပြီးတော့ခရိယာလူဒီထဲကနေခေါ်ထုတ်ထားတဲ့ခရိယာဒီဒါမှလူဒီအရင်လူဟောင်းတည်နဲ့မတူတော့တဲ့ခရိယာဒီလို့မမြင်လာဘူးလားအဲ့ဒါပုံသက်တည်ကိုပြတော့ခရိယာနံပါတ်2ကတော့အေးဝင်ကြီးဟောတဲ့နှုတ်ကပတ်တော့ပဲဒါမှသူ့ရဲ့အသက်တာမှာထောင်ထဲပဲရောက်ရောက်အစင်ဒီဒီမပြေပြေအေဝံဂေလိတရားပဲထွက်တယ်အဲ့ဒါကဒီခိယံအရေးကြီးတယ်အစင်ပြေတဲ့အချိန်မှာဖရာအချိန်မှပြီးအစင်မပြေတဲ့အချိန်မှာ praise the lord ကို praise the lord လို့ရှိခေါ်တာမှန်တလားအာမှုကောင်းကြီးကံစံဖရာကောင်းရတယ်ဖရာကောင်းရတယ်ဒုက္ခရောက်တော့ဖရာတိတ်မကောင်းရတော့ဘူးအဲ့ဒါတော့မဟုတ်ဘူးနော်အဲ့ဒါကအချိန်အနေပေါ်မှာတော့အဲ့ဒါဒါကြောင့်ဒီမှာတမန်တော်26:28ကတော့အေဝံဂေလိတရားဂျေဇုတော်နဲ့ရှင်တဲ့အေဝံဂေလိတရားဘောလို့ကအတိပမင်းကြီးတော်နားမလဲလုံးဝဒီအေဝံဂေလိတရားလူတိုင်းအတွက်ဖြစ်တယ်မင်းကြီးနဲ့ဒီဟာမှမသိရနားမလဲငရဲသွားမှလို့ထောင်ထဲမှာနေပြီးတော့အပြင်ကမင်းကြီးကိုတရားမဟုတ်ဘူးလားဒါဆိုရင်ခရိယံဆိုတာငါခရိယံဖြစ်တာအေဝံဂေလိခေါ်တာလားထိုင်ရရဲ့နှုတ်ကပတ်တော်ဂျေဆုတရားကဲတင်ချင်းတရားပြောတယ်လားအဲ့ဒါမှပြောတဲ့ခရိယာဆိုရင်အဲ့ဒီဓမ္မတော်26:28ကိုတတိယငါခရိယာကဘယ်သူ့တက်တည်ခံထားတာနှုတ်နဲ့တက်တည်ခံဖို့အရေးကြီးအဘောကအသက်တာနဲ့တက်တည်ပြအသက်တာနဲ့တက်တည်ပြကာကောင်းအဘောကနံပါတ်1ခရိယာကကာကောင်းတော့နောက်ပြီးတော့ဒုတိယကပါလဲလမ်းကောင်းတာဩဝါဒမှန်သာစွာဟောရမယ်။နှုတ်ကပတ်တော်ဒေချာ။အာမင်။တမန်တော်လမ်းအသေးပြည့်တော်မှငရဲမရောက်ရဘူးစွာအာမခံချက်။အာမင်။ပြောတဲ့သူကိုတကယ်ပိုးလို့ရတာအာမခံတယ်။သူဟောတဲ့တရားဟာကောင်းကင်ကကောင်းကင်တမန်လာပြောတယ်။အဲ့ဒါမှပြောဘူးဆိုရင်ချင်းချင်းခံစေတယ်။ဟာလေလုယ။အာမင်။ကိုပြောတာကိုအာမခံ။ဒါဖြစ်လို့တမန်တော်ဖြစ်လို့ဖယားစကားဖြစ်လို့အဲ့ဒါကြောင့်အထိပမင်းကြီးကတော်မှငါတော်ငါတော့ခရိယံဖြစ်လို့ပြီနော်လို့မပြောလာဘူးလားဖြစ်လို့တာမပြောနဲ့ဒီတန်ကြိုးကလွဲ့လို့ငါလို့ပဲမင်းတို့လုံးလုံးဖြစ်ပေါ်မှာဆူတောင်းနေတာဟာလေလုယအာမင်ဒါကြောင့်ဧဝံဂေလိတရားမှန်မှန်ဟောတော်သူဖြစ်ရမယ်အဲဧဝံဂေလိတခါမှငါတက်တည်တခါမှငါတငယ်ချင်းတွေကိုလည်းမခံဘူးဘူးဆိုတဲ့လူလက်ထောက်လက်ကိုကြည့်ကြပါအားလုံးမခံရဲ့လို့လက်တခါတော့ကလူပြင်းပြန်ပွဲရှိတယ်လူပြင်းနဲ့ပွဲမှာကဲပါမလဲလို့စရင်ပေါက်တာလူပြင်းပြန်ပွဲနော်အပြင်းဆုံးအခါခမရပါလူပြင်းပြန်ပွဲစရင်ပေါက်အောင်ဆိုတဲ့တော့ကငါအဲ့ဒီစရင်ကပါဖို့တော့ပြင်းတာခမရပါအဲ့ဒါပြန်ပွဲတော့မဝင်သေးဘူးအဲ့ဒီဝင်ဖို့နာမည်သွန်းဖို့ကငါပြင်းလဲဆိုတော့ပထမရသွားတယ်လူပြင်းပြန်ပွဲအခုလက်ထောင်ခိုင်းတာကတဲ့တိမ်မခံဖို့တဲ့လူလို့ပြောတော့
အလုံးကတက်တည်ခံနေလို့ငါတို့ယုံကြည်တယ်။ကိုယ်ကကိုယ်မခံဖို့ပဲနဲ့လက်မတောင်းလို့ဆိုရင်တော့ကိုယ်ကကိုယ်ပထမရတယ်လို့ရှင်းမှာပေါ့နော်။ဒါကြောင့်ပြောဖို့မကောင်းဘူးလား။ကျွန်တော်တို့ပြောသမျှအားလုံးဟာပေဟန်တံဖို့ရှိတယ်လေလို့ပြန်လဲသုံးသပ်ရင်ဒီနေ့ဒီနေ့လုံးပြောတဲ့စကားကြီးအားလုံးရဲ့ကြီးပေါ်မှာတိဆောက်ဆရာမဟုတ်ကဲဟာဒီသူများထိခတ်နစ်နာမဲ့ဟာဒီသူများဒီအားလုံးတတရားဖြစ်စေမဲ့ဟာဒီကိုဟာကိုတုံအကျိုးမရှိမဲ့ဟာဒီအဲ့ဒါကိုအလာပတလာပလို့ခေါ်တယ်လူကြီးဟုတ်တယ်မလားအဲ့ဒီစကားတော့မများဘူးလားများတယ်အများကြီးထာဝရဒီမဲ့ထာဝရအသက်ရစေမဲ့ထာဝရငရဲကနေလွတ်စေမဲ့ဖယားရဲ့နှုတ်ကပတ်တော်အေးဝင်ကြီးတရားနားလေတည်ပြီးတော့မှဘာမှမပြောပဲနေနိုင်တာကတော့ဖယားကတနည်းကြရင်မင်းမပြောခဲ့လို့သူများဒီဒုက္ခရောအဲ့ဒီလူကြီးရဲ့အသက်ကိုမင်းကငါတောင်းနေဟာလွယ်မှာမဟုတ်ဘူးပြောဖို့မလိုဘူးလားလိုလေပြောပါမှာအဲ့ဒါကြောင့်ဒီတည်ကျန်းစာအလကားဖြစ်သွားတယ်ခရိယံ၃လုံးပဲရှိတယ်ခရိယံကအတိတ်ပဲရှိတယ်တိတ်ခရိယံကပုံသက်ပြီးပြောတာဟာအရှင်အရှင်တော့တာအခုအရှင်တော့တော့အရှင်တာဇာမရှိကြမဖြစ်ဘူးဒီချိုးချိုးတာတာမေဟာတို့လို့မိသားစုတအားကိုပြောင်းလဲသွားတာဟုတ်တာပဲပုံသက်ပြီးမရှိရဘူးလားတယောက်ကတည်းကခနေလေငါတို့လည်းပြောင်းနေတာတကယ်ဝန်တာတဲ့လေအရင်မပြောင်းလဲချင်းတရားကလုံးစုပေါင်းတောင်းချအောင်။ဝဘံဖကံပြအောင်ငါတို့ရံဖြစ်ကြတာ။ဟုတ်ကောပကံဒီဖက်ပြကြတာ။ပြောင်းလဲပြီးရောတူးမှမတိအောင်အခါလေးလည်းရံဖြစ်ကြတဲ့တာ။အဲ့ဒါထူးလား။အဲ့ဒါကတော့အထူးပြုပြီးတော့အတလေးရံဖြစ်နေတယ်နေတယ်နော်။အတလေးတောင်းနေပေါ်နေမှာ။ဒီရံဖြစ်နေရအဲ့ဒီလိုပြောင်းနေတာပြောတာမှာ။နော်အပြစ်တရားနဲ့ဆိုင်တဲ့အရာမှာတေသွားပြီဖျားနဲ့ဆိုင်တဲ့အရာမှာအသက်ရှင်လာပြီဒါပဲပြမယ်နေခုပဲရှိတယ်အဟောင်းတေလို့အသက်ဖြစ်တာညောစီပြက်ပြီးအသက်ပေါက်လာ new generation ဖြစ်တယ်အဲ့ဒီအတွက်အတီးအပေါ်တည်မလို့လားဟုတ်လားလို့လာတယ်ဒါဆိုရင်နံပါတ်1ခရိယံကတော့ဘာခရိယံလဲဆိုရင်အေးဝင်ကလေးဟောတယ်ခရိယံနံပါတ်1ကပုံသက်တည်ပြတော့ခရိယံအေးဝင်ကလေးထုံထဲရောက်ရောက်အစဉ်ပြေနေမပြေပြေဟောနေတဲ့ခရိယာနံပါတ်3ခရိယံတလုံးကတေပီလေး16မှာခရိယာဖြစ်သောကြောင့်တေလို့ဆင်းရဲဒုက္ခခံရင်မင်္ဂလာရှိတယ်ဟာလေလုယာအာမင်ဘာဖြစ်သောကြောင့်ခရိယာဖြစ်သောကြောင့်တချို့ဟုတ်တယ်အရင်တော့အရင်တော့ခေါတော့ဖတ်တရားတော့မှဖယားယုံကြည်တော်ကြီးမတော့တော့တာနဲ့အမုံအချောင်းတက်တက်နဲ့ကိုဟာကိုအရင်မတော့တာနဲ့သူများကြီးကတားမမုန်းဘူးလားကြည်တော့မကြည့်ချင်တော့ဘူးမိသားစုကစပြီးတော့မှဒီကောင်ကဘာဖြစ်တယ်လဲဆိုတော့ကြည်လို့မရဘူးဒီကောင်ဆိုမဖြစ်တော့ဘူးလားအဲ့ဒါပါကြောင့်ဖယားမဖြစ်ပါဘူးယေရှုပြောပြီးဒီလောကီသားတို့ဟာမိမိတို့နဲ့မိသားအဖွဲ့ကြောက်တယ်ဆိုကြောင်တင်းတော့ကိုမုန်းကြလိမ့်မယ်တင်းတော့မုန်းလာတဲ့အခါငါကိုလည်းမုန်းကြပြီးပြီဆိုတာကိုသိကြပါလားတပည့်ကြီးဆရာချက်မသားပါဘူးဆရာကြီးတော့အမုန်းခံပြီးပြီဆိုတော့သိရင်တပည့်ကြီးကတော့ခံထိုက်ပါလေလို့ဒါနားလေကတော့မပြောဘူးလားအဲ့ဒါပြောတာဒါကြောင့်ဆင်းရဲဒုက္ခခံရင်မမှန်ဘူးလို့ယုံကြည်တဲ့သူတွေအများကြီးရှိခရိယံဆိုရင်ဆင်းရဲဒုက္ခမခံရဘူးလုံးဝကြီးပွားရမယ်အောင်မြင်ရမယ်ဘာမှချမ်းမနာရဘူးဟာလေလားကျန်းစာမှာဒီလောက်ဆင်းရဲဒုက္ခခံတာမရှိဘူးလားရှိရှိလေဖယားကိုတန်းအရလာခံပြတာအနည်းဆုံးကြုံခံပြီးနွားစခွန်းမှမွေးတယ်လို့ဒီမှာတယောက်မှရှိမှာမဟုတ်ဘူးယေရှုကငါတို့အထက်ပိုစင်းရဲ့အောင်နေကြခံပြီးတော့ဟိတ်ချတာနေကြတာနဲ့နေချတာတော့မတူဘူးနေကြတာတော့သူ့ဟာသူနေကြနေချတာကဖယားအတွက်တကယ်တိပြီးတော့နေချတာနေကြတာတော့လုံးဝအောက်တန်းကြတာပြောတယ်နေကြတာကတော့တကယ်ဖယားနာမှာနဲ့လုတ်ချင်ရင်တော့မှမဟုတ်မှခိုင်ရင်တော့မှဒီစားမရှိဘူးဖယားသိတယ်ဆိုတော့အိတ်ချအဲ့ဒါအဲ့ဒါခံရမယ်လို့ပြောတယ်လေယေရှုကလည်းရှင်းမပဲရှင်းမပဲခန်းကြီး97စက္ကန့်ကိုကြည့်မဟုတ်မှမှန်တာလဲဘယ်သူမှမခံချင်ဘူးကျွန်တော်တို့အထူးသဖြင့်ကဟုတ်တာခံနိုင်တယ်မဟုတ်မှမှန်လို့ဆိုဖို့မခံချင်ကြဘူးလေအဲ့ဒါလည်းမှားတာပဲဘာပဲဖြစ်ဖြစ်ခံနိုင်ရမှာအောင်မမန္တာခံရင်ပြောလာတယ် yes ကျေးဇူးတော်ပါပဲ။ဟုတ်မန္တာပြောလဲ yes
ဟုတ်မှန်တာတော့ခံနိုင်သေးတယ်ဟုတ်မှမဟုတ်ပဲနဲ့ဆွဆွေးတာဆရာဘယ်နာဘယ်ခံနိုင်မလဲတဲ့မဟုတ်တာကိုဒီတိုင်းပဲဟုတ်တယ်လို့လို့ကိုကလုပ်တယ်လို့လို့ခံလို့ရမှာလားဆိုတော့ရတယ်ဖယားတော့ဒီခန္ဓာနေရတော့ဖယားဆက်တော့မကြည့်လို့ပါဒီမှာဟုတ်ပါတယ်ဆိုဖြစ်တာမဘဲငါစက်တက်စက်နေဖတ်ကြည့်အားကြောင့်ဒီလိုကဲကျေးရေးရေးစေးရေးပမာဏရေးရေးတိတ္တာကံကြောက်တော့ကောင်းဒီတို့ဒီလိုလားရှိကြပြီဝန်ကောင်းရရှိရှိရှိတော့ကြောင်းကကောင်းကြီးကိုတိုင်းဒီတို့ဒီချူချီတော့ပြလာပြီအဲဒါဆိုခရိယံမဟုတ်မှမှန်ပဲလဲဆွဆွဲချင်းမခံရဘူးလားခါမအဲ့ဒါမခံချင်ဘူးငါဖရာသားကွာယေရှုနာမနဲ့ထွက်လုံးဝလုံးဝမဟုတ်မှမှန်တယ်လားမပြောကြနဲ့ဆိုဖရာပုံချိန်ရှာမလားရတယ်အမျိုးမျိုးဆွဆွဲရောတက်ရှင်ဘုရင်ဖြစ်လာဖို့အတွက်တူဘုရင်ခံချုပ်ဖြစ်လာဖို့အတွက်နံပါတ်1ညီကိုများကစားပြီးတော့မှလုံးဝတတ်ဖို့မကြစီဘူးလားတန်စီပြီးတော့ဟိုးတွန်းထဲမှာရေကန်တွန်းချောက်ကြီးထဲမှာထဲထားတာအဲ့ဒါအောက်ဆုံးမှာအနည်းဆုံးထဲတာဟာအမြင့်ဆုံးနေရာယူဖို့ရဖရားစီစီနေတာအာမင်အဲ့ဒါကိုကြိုတင်ပြီးခေါ်တယ်ကျွန်တော်တို့ကညနဲ့လာလေးလေးလေးလာတော့မယ်ဆိုတာမသိရဘူးလားလေလာပြီးတော့မှနေဝတော့မယ်ဆိုလည်းမောချုပ်လာတော့မယ်မသိရဘူးလားအဲ့ဒီလိုဘလူးဘဝအတ္တတာမှာဖယားက control လုပ်တာအမြဲတမ်းဒီလောကမှာ vartheta လောက vartheta ခံစားရမယ် vartheta အတ္တ vartheta လောကမဟုတ်ဘူးကျွန်တော်တို့ကကောင်းကင်မှာပဲအဲ့ဒါကြီးအားလုံးကိုကျွန်တော်တို့ဖယားရဲ့လုံဆောင်ခြင်းအဖြစ်အတူရသွားတဲ့လူတွေဖြစ်တာ hallelujah ဒီလောကမှာအဲ့ဒါကြီးပြတော့ဒုက္ခဆင်းရဲခံတဲ့အခါမှာအိုးဘုရားရှင်ယေရှုဟာကြီးမားပါလားအခုလာခါနေမှာလည်းဒုက္ခရောက်တဲ့လူတွေအားအေးမင်းထထောင်နဲ့20နဲ့အခုနဲ့ဒုက္ခမင်းမတည်တာယေရှုတည်ငါလည်းအဲ့ဒါအဲ့ဒီထက်မှတည်တဲ့စည်ရင်မှာဘုရားကဖယ်ထားလို့ကျွန်တော်ရှင်းလာတာအခုကတပတ်လောက်ဖြားတာများဟောမခိုးပြီးမှတည်သွားဒါပဲယူမလားတပတ်ဖြားတာပဲယူမလားဆိုတေတဲ့လူတွေအားလုံးတပတ်တိုင်းမှာဖြားမယ်မပြီးဘူးဆိုပြီးတော့ထွက်လာချင်းကြမှာမင်းလွတ်လာတာကျေးဇူးတော်ကြီးမောင်းတပတ်ဖြားရင်မခံချင်းကြတော့ဘူးလေလာစုံတောင်းပေးတဲ့လူတွေတခုခုအပြစ်လုပ်လို့ငင်းမှာဖြစ်လာအဲ့တော့တမန်တရားမဟုတ်ဘူးဘယ်နဲ့ဖြားတာမပြောနဲ့တေကိုတေအောင်မဲ့လူကြီးအဲ့တော့တခါတည်းဒီမှာကောင်းကင်လိုလိုအကုန်လို့ဒီမှာလုံးဝဖယားသားဆိုရင်ဒီလိုပဲဖြစ်ရမယ်ဒီလိုမဖြစ်ရဘူးဆိုတာတော့ဟာလေအားလုံးအားလုံးဖယားသခင်ကအဲ့တော့ဒီကိုကျင်လည်စေတာဖြစ်တယ်နော်တေသနာ84ဟာအိမတမနောက်ဖြစ်လာတဲ့တော့အမှုအရာကိုတိဖို့ဆိုတာကနောက်ဆိုတာလူရဲ့နောက်ကတော့တည်တဲ့နောက်ဆုံးကိတ်ဆုံးမှာဖြစ်မယ့်အရာဒီကိုနားလည်စေဖို့ဒါဒီပေးတာတေသနာ84ကိုဖတ်ကြည့်ကောင်းစားတဲ့သာမန်ဝမ်းမြောက်သောစိရဲ့ခံရသည့်ဘာသာစင်ရှင်သောလူသည်မိမိနောက်မှာထက်တန်းသောဘုရားကိုသိမြင်သောယန္တိကောင်းစားခြင်းသည်စိရဲ့ခြင်းတည်းဖြစ်သည်လို့ဟောအဲ့ဒီအထက်အထက်ဖယားပေးတာဘာလဲဆိုကောင်းစားခြင်းအောင်စင်ရဲ့စင်ရဲ့ခြင်းကောင်းစားတဲ့အချိန်မှာစိရဲ့တဲ့တန်ကိုသဘောပေါက်ဖို့ဒါမင်းစိရဲ့တဲ့အချိန်မှာကောင်းစားတဲ့အကျိုးကိုနားလည်ဖို့ညရောက်လာရင်နေ့ကိုတံဖို့ထားတတ်ဖို့နေ့ရောက်လာရင်ညရဲ့အသက်တာညမှာဘယ်လိုပါမလုပ်လို့မရဘူးဆိုတာသိဖို့အဲ့ဒါဒီကဂျင်လဲပြီးတော့မှဂျင်လဲပြီးတော့မှနောက်ဖြစ်လက်တတ်တော့အမှုအရာအဲ့ဒါအရေးကြီးတယ်နောက်ဖြစ်လက်တတ်တော့အမှုအရာဆိုတာကောင်းကင်နဲ့ငရဲ့သာဝရကိတ်ဆုံးမှာရှိတယ်အဲ့ဒါဒီကိုဖယားကတွန်တင်ပြီးတော့မှအလှဲ့အလှဲ့တွန်တင်တာယေရှုတော်မှလုံးဝစိရဲ့ဒုက္ခမှာဂျင်လဲပြီးတော့မှလာရောက်ပြီတော့မှသူကိုတဲ့တင်ခန်းစာယူတဲ့အတွက်ကြောင့်ပဲစင်ရဲတဲ့လူဒီကိုကယ်တင်ခြင်းခံတတ်နိုင်တာဟာလေလုယာဒါကြောင့်လောကမှာမစင်ရဲရဘူးအကောင်းစားရမယ်အကောင်းပွက်ရမယ်နော်ကာတောင်မှငါအကောင်းစားပဲစီမယ်နော်ဆိုတာဟိုဖနာစီဒီယုံကြည်သူတီလာတက်တဲ့လူဒီအတွက်ကတီတရားဟုတ်ချက်ကတမန်တရားမဟုတ်တော့ဖနာတော့အကောင်းစားမစီလာဘူးတစ်ဖက်မှာကြောပြနေတဲ့ဟာစီဒီဒီမှာဘုရားယုံကြည်တဲ့မှုဆုံးမှအကြည့်နေတဲ့အခါကားတော့အကောင်းစားမရှိနေရင်ဖယားတော့မဟုတ်ဘူးဆိုရင်ဟာကောင်းမပြောနဲ့ဖနာတော့အကောင်းစားမဟုတ်ဘူးကျိုးတစ်ဖက်ပြနေတယ်သူလည်းယုံကြည်ခြင်းကိုတိုင်ကြည့်ရင်ဖယားရှိမှမရောက်ဘူးလားပထမရတာအဲ့ဒါအရေးကြီးတယ်တမန်တရားဆိုတာကလောကမှာတော့ဟုတ်တယ်လေမှုဆုံးမှတော့မြတ်ဖန်တစ်ခြေကြီးဖြစ်နိုင်တယ်တစ်ခြေကြီးတော့မြတ်ဖန်နွားကဲတော့မြင်စားနိုင်တယ်နေဖို့ခန့်နေစာမင်းကြီးတခါလေးနဲ့တခါလေးနဲ့မြင်
ခနဲ့နဲ့ညက်စားအောင်တင့်ကုန်မှာခြိစေဆိုတာနဲ့တခါတည်းရှင်ဘုရင်ကြည့်တခါတည်းခြိပြီးတုတ်ပြီးတင့်ကုန်မှာခြိထားတော့ခနဲ့နဲ့ညက်မစားဘူးလားဘယ်သူကဖတ်လို့လဲအဲ့ဒါတတိယလာတဲ့အခါမှာအာငါတို့ဟာအလကားပဲအနတ္တတဲ့တဲ့အနတ္တလူဟာဘုရားသခင်ရှိမှာအပေမြန်မဟုတ်တကယ်တော့ဖြစ်တယ်ဝိနိတိပါမမဟုတ်တာဘူးလူဒီဟာလကားပဲငါတတိယပြီပြန်ကြောက်အဲ့လိုလုတ်တယ်လေလို့ဘယ်သူမှဖယောင်းပြောပွင့်ခေါ်မရှိသူလုတ်ချင်တယ်လို့လုတ်တယ်ဖယောင်းဟာလေလုယအာမင်ဘာကြောင့်အဲ့လိုလုတ်တာလဲလို့မင်းမင်းပွင့်ခေါ်မရှိဘူးလေအဖဲကြောင့်အဲ့လိုလုတ်တာလဲလို့ဘယ်သူမှမဲလို့မရဘူးလေအဲ့ဒါကျွန်တော်သဘောကျဖယောင်းမင်းခေါ်မထုတ်သူလုတ်ပြီဆိုတော့လုတ်ချင်တယ်လို့လုတ်တာဟောသူသဘောဟောသူလုတ်ချင်တာလုတ်တာလေကလေးတော့မှတပ်ပစီတပ်ချင်တာလေပစီဆိုကလေးတော့ခွန်ချော့ပြီးတော့ဖယောင်းခွန်မထွက်နိုင်တယ်လို့အဲ့ဒါကြောင့်နော်တန်ရီလာမှကျွန်တော်ဖတ်ကြည့်အောင်နော်အဲ့ဒါဖတ်ကြမှာပါတန်ရီလာတန်ရီလာဘယ်လိုမှပါလို့အလိုလုတ်တာလဲလို့သူ့ကိုပြောပိုင်ခွင့်မရှိကြဘူးတဲ့ဟုတ်ပြီတန်ရီလာအခန်းကြီး၄အငယ်30နဲ့၄ပါနေပြီတော့30နဲ့ငါဒီဖတ်ပကတိတံတိလာပဲဒီဘုခါနေစာမြင်ကြည့်ရအဲ့လိုပြောတာဘာဘာကြွားနေတော့တိုင်ရလာအိမ်မဲအဖြစ်သူ့ကိုတတိပေးပြီးဆက်နေလာပဲခါဆက်နေတော့ခါတော့ဘာဘလုံးနန်းတော်ကြီးမှာတွားအောင်ဆက်လက်ပြီးတော့မှာနန်းတော်မှာငါတကောငါဘုံအောင်ချစ်တီထောင်ထားတယ်ငါရဲ့တကောငါရဲ့ဘုံအဖြစ်ဒီထောင်ထားတယ်ဘာဘလုံးမျိုးတော်ကြီးလို့ညာပြောလာတော့ဆက်နေတော့အကြံတစ်ချက်အကြံကောင်းကင်ကအတတော်ထွက်လာပြီးတော့ဘာပြောလဲတိတ်ငုတ်မှာခွန်းနဲ့မြန်စားလို့ရှိစေအရိစံကြတော့လာဟဲ့လားနော်ဒါကြောင့်အဲဒီလိုခံယူပြီးတော့တတိယတဲ့အချိန်မှာတက်တည်ခန္ဓာနဲ့ပုခတ်နဲ့စာမင်းကြီးရ34ကိုဖတ်ပါတာယေလ434ရတယ်35ကာလရှိသောတော့ကငါနေဖို့မြန်စားသည်ကောင်းတဲ့သူညောရှိ၍တတိယပြန်မင်းဆုံးသောဘုရားကိုကောင်းချီးပေး၍ခံရတဲ့ရှင်တော်သောဘုရားသခင်ကိုရှိမောပါ၏။အာမနတော်သည်ခံရအာမနဖြစ်၏။နိုင်ငံတော်သည်ဟောဆက်ဖြစ်၏။မြေကြီးသားအပေါင်းတို့သည်ရှေ့တော်၌ဘယ်မျှမဟုတ်ပေသို့ဖြစ်ကြ၏။ကောင်းချီးပေးသူတို့၎င်းမြေကြီးသားတို့၌တော်တော်ရှိရ၌စီရင်ပြုတ်ပြန်တော်မူ၏။လက်တော်ကိုဘယ်သူမျှမဆန်း၌ဘယ်သူတို့ကိုယ်တော်ကိုသူတို့တို့မရှိ။အပေတော့ပြုတ်တယ်ဟုကိုတော်ကိုဆိုနိုင်တော့သူမရှိသေးဘူး။ဉာဏ်ကြီးသားတည်နဲ့ကောင်းကြီးသားတည်အားလုံးကိုသူစီရင်တယ်။လုတ်ချင်တယ်လို့ပြုတ်ချင်တယ်လို့ပြုတ်နေသူဖြစ်တယ်ဆိုမှဒီဘုရားနဲ့သာမင်းကြီးဖယောင်းမချိမောင်းဘူးလား။တော့တော့ပြောင်းလဲသလား။ပြောင်းလဲတယ်လို့မပြောရဘူးနော်။ဖယောင်းချိမောင်းတယ်လို့တည်းမပြောင်းလဲဘူး။ဖယောင်းချိမောင်းတာအကောင်းပါလေ။ပြောင်းလဲမှာမပြောင်းလဲတာသူအဖြစ်တရားနားလဲတာလားယေရှုတရားနားလဲတာလားပညာတရားနားလဲတာလားဘာမှသဘောမပေါက်ဘူးဖယားကသူ့ကိုရှင်ဘုရင်ကြီးဘဝအနေပြီးတော့လုံးဝနာခံမှုမရှိဘူးတတိပေးခြင်းလဲလုံးဝတနစ်ပဲခံပြီးတော့မှပြန်ထောက်ပြတဲ့အခါမှာပယောစစ်အံကောင်ကဲ့သို့လူသားတွေဖြစ်ကြောင်းကိုသိစေတာငါရဲ့တကူငါရဲ့ပုံလဲအကြီးကြီးအနတ္တဆိုတာကိုသိစေတာအလုံးစုံကိုထိတ်ချုပ် control လုပ်တဲ့ဖျားရှိတယ်။ဘယ်သူကမှသူ့ကိုပြန်လဲပြီးတော့မှဆန့်ကျင်ဖီလာလုပ်လို့မရဘူး။ဘာကြောင့်အဲ့လိုလုပ်တာလဲလို့ဖျားကိုပြောနိုင်တဲ့သူတက်ကောင်းမှမရှိဘူး။အဲ့ဒီလိုသူကအမှန်အတိုင်းကိုပြောပြနိုင်အောင်ဖျားကတိခွတ်ပြုတာပဲဖြစ်တယ်။သူကကောင်းကင်ရောက်မယ်ပြောင်းလဲတယ်မဟုတ်ဘူး။ဒါကြောင့်ပြောင်းလဲတဲ့သူနဲ့ချီးမွမ်းတဲ့သူမတူဘူး။ချီးမွမ်းပြီးပြောင်းလဲကရှင်မောရကလည်းပြောင်းလဲတာတော့ကောင်းပါတယ်ရှင်မောချင်းအတ္တတာလောက်နဲ့သုံးသွားတာအများကြီးရှိတယ်ကဲဒီချင်းတဘောမပေါက်ပဲနဲ့အဲ့ဒါကြောင့်လူများကိုသုံးမဥပါဒပေးခဲ့ကြတယ်တဘောတွေပြခဲ့ကြတယ်ငါတို့ကနတ်ဆိုးတွေနဲ့ထောက်ခဲ့ကြတယ်ကဲဒီချင်းတဘောမပေါက်ခိတ်လို့မရကြဘူးခိတ်ရလို့မပေါ်ဘူးသူတို့လုံးဝနာမည်အမေခံအမေခံခိတ်ရလို့ပြောတော့ရွာတရွာမှာလူတယောက်ကတအားခံပြင်းလာအဲ့ဒါငါခံခြင်းဆုံးပဲဘာလို့အမေခံခရိယံခရိယံဆိုခရိယံဘို့ဘာအမေခံဖြစ်တာတော့ဆိုတော့အေးအဲ့ဒါမသိတာကခင်ဗျားပဲအမေခံဖြစ်သွားတာနောက်မှရှင်းပြတော့နားလည်သွားတာသူ
ูว่าเราเปลี่ยนธรรมะสรไม่คนเล่นไม่ได้มาเอาการมาคันสิเปล่าหรอกมาน้าเลยเนี่ยเอ้ยเราปอกผมไม่รู้ล่ะเอ้ยเราปอกล่ะเนี่ยรู้ดีอ่ะเราที่คริยานแต่ตาตรงลงไปคริยานสักลงกว่าจังสันจะเอาลงมายีทาเอ้ยตรงลงเนี่ยที่เป็นนัมเบอร์1กับอันที่อุ้มยอกกับคริยานดีปုံตะติโอจี้จักพี่รอมาตูรุเนี่ยโหเปียวตะติขันธาดีเลยป่าตอตอปုံตะติจี้พี่รอทอตูรุเนี่ยตะเนลงทุ่งชาตั้วล่ะเนี่ยปုံตะติจอกคริยานเนาะไม่ขอจักล่ะကျွန်တော်တို့လည်းပုံသက်တည်အားဖြင့်ခရိယံဆိုတဲ့ပြပပုံသက်တည်ရှိပြီလားအရေးကြီးဒါကြောင့်အင်မတားမှအပြင်ပုံသက်တည်ကောင်းဖို့လည်းမလိုဘူးလားလိုတယ်လိုတာယုံမှယုံဝတ်ထပြောင်းလဲလားကုမ္ပဏီမှကုမ္ပဏီဝတ်ထပြောင်းလဲလားတို့ရဲ့ပုံသက်တည်ကြီးကြည့်ပြီးတော့ဝတ်ထတည်တဲ့အားလုံးကအနည်းမှမလာဘူးလားလာပဲမခင်မင်လာဘူးလားခင်မင်လားတရားပါမမြင်လာဘူးလားအဲ့ဒါပုံသက်တည်ကောင်းဖို့တချို့က A1 ကလေးဒါလည်းလုပ်ရမလို့ငါတို့အဲ့ဒီသုံးခုလေးတော့လက်နေရမှာဟုတ်ပုံသက်သေးလည်းကိုခန္ဓာနဲ့မပြလာဘူးလားပြမယ်နောက်ပြီးတော့ A1 ကလေးတရားဟောဖို့အတ္တမဟာတာဝယ်လေးခရိယံဖြစ်ပြီးတော့ A1 ကလေးမဟောဖို့ဆိုတော့ကြောင်းကြောင်းတက်ပြီးတော့ကြောင်းစာမကျက်တဲ့လူနဲ့တူတယ်ကြောင်းတော့ကြောင်းသူကြောင်းသားတော့ဖြစ်တယ်စာမကျင်းဘူးဆိုတော့ကြောင်းသူကြောင်းသားပြီးသားမလားမမိသားဘူးခရိယံဆိုရင်ဧဝံဂေလိဟောရမယ်အစဉ်ပြေတဲ့အချိန်မဟုတ်ဘူးကျွန်တော်တို့ကဧဝံဂေလိသွားဟောတော့အားဆရာလားဆိုပြီးတော့မတိအောင်ချက်ကချက်ပြီးသားဟာချက်သားဘုရားမစားဘူးလားအစဉ်ပြေလို့ဘိုးလိုဟောမထုံထဲမှာထုံထဲမှာတို့တတ်ပိုင်ဖတ်မင်းကြီးလာလာကြည့်တာဧဝံဂေလိဟောနေတာငါကဒုက္ခရောက်နေတယ်လို့မမြင်နဲ့မင်းကြီးကပုံပြအချုပ်ထဲကြတာအပြစ်ချုပ်ထဲမှာကြနေတာမို့လို့မမြင်ဘူးလားမြင်တာအဲ့ဒါကြောင့်အဲ့ဒီလိုလူတိုင်းမြင်ရမယ်ယေရှုဧဝံဂေလိဟောရင်သွားရင်ဒီလူဥကြီးဆိုတနာတယ်ဟာလူဥကြီးကြီးပြီးမတနာဘူးလားကျွန်တော်တို့ကလူအများကြီးရှုပ်တယ်ကောဒီလူကြီးဆိုပြီးတော့အဲ့လိုပဲမြင်တာမျက်စိကိုကလူအများကြီးလူဥကြီးဒုက္ခရောက်နေတယ်ရှင်မတဲကို38ကိုဖတ်ကြည့်39အထိဒါကြောင့်ဧဝံဂေလိကမဟုတ်ပဲမနေနိုင်ဖြစ်ရမှာဒါခရိယဖြစ်ပြီးဘုရားကြောင့်လာလာတက်ပြီးဧဝံဂေလိနောက်ကဘတ်တော့သူများမြင်တာတော့မဖြစ်ချင်တဲ့သူရှိတယ်မင်းတို့ခရိယခရစ်စမတ်အကြောင်းပြောမြပါအောင်ဆိုမင်းသိချင်ဆရာဒီလိုမင်းမအောင်မမင်းနဲ့အဲ့ဒါခရိယတဲ့မရှိဘူးလားအေးကိုအဲ့ဒါပြုတ်ပြင်ဖို့လိုလားဘီကဲဧဝံဂေလိဟောဘူးသလားဆိုတာဟာကြည့်အောင်ရှင်းမတဲ့ခန်းကြီး5အငဲ36ကနေ39အထိဖတ်ကြည့်အကြောင်းမူကားသူတို့သည်ပင်ပန်းသည်ဖြစ်၍ထိသူမရှိတဲ့ပြင်သာသောသူကဲ့သို့ဖြစ်ကြ၏ထိုအခါကိုယ်တော်ကဇမားကြီးချံများစွာရှိ၏ဤသောသူတို့သည်နည်းကြ၏ထို့ကြောင့်လောကဆောင်သောသူတို့ကိုဇမားကြီးစီခြင်းကစေတော်တော်မူမည်ကြောင်းဇမားရှင်ကိုဆုတောင်းကြလော့အမေတော်တို့ကမိန့်တော်မူလူဥကြီးကြီးမတနာဘူးလားဟာရှိတော့တို့လိုအပ်နေတယ်စပါးရိပ်စက်များစွာရှိလူဒီဟိုဝိညာဉ်စပါးလို့မြင်ရိပ်တော့တို့ကိုစေဖို့စပါးရှင်ဆိုတာဘယ်သူလဲဘုရားခင်တော်တောင်းရမယ်ဘုရားရှင်ထာဝရဟိုပြောတဲ့အတူတည်းရိပ်သိမ့်တဲ့အတူတည်းဒီစပါးဒီကြွေကြပြီးမပြည့်စည်မလီလွတ်အောင်ဘုရားရဲ့စပကြီးမှာရောက်အောင်ရှိမယ်တို့ဒီမလို့ဘူးလားတို့လေအခုကဖရာရဲ့နှုတ်ကပတ်တော်မှာဟိုးပြောတက်တည်ခံဖို့အေးမတမအရေးကြီးတဲ့ထောင်ထဲရောက်ရင်လည်းပိုးလူကပစ်တိုင်းဆောင်ပဲရေရမိလည်းညတော့ပြောတယ်လို့ရေရမိရိုက်ပြီးနေပြီးကြက်သားချက်ကျွတ်တာမဟုတ်ဘူးရေရမိတို့အေးဘူးကလေးဟိုးတုံးကကျွေးမွေးတဲ့လူရှိလားလက်ပြီးနဲ့ကျွေးနော်ရက်နဲ့အပြုံးလို့အောက်မှာထက်ဟောနွန်ထဲမှာပွက်ထဲမှာထက်အဲ့ဒီလိုလုပ်ပေမဲ့သူကလူဖြစ်သောကြောင့်လုံးဝငါကတော့ကွာမဟုတ်တော့ပါဘူးတဲ့ယေမိ29မှာဖတ်ကြည့်ယေမိ20အငယ်9မှာငါမဟုတ်တော့ဘူးကွာငါပါရလို့လဲသူရည်ချမင်းကျွေးဖို့နေနေတာကနော်ညောစစ်ယုံကြည်ခြင်းညောစစ်ဒီပေးပြအထုံးနေဒီပေးတာလည်းမဟုတ်အရက်ဝက်ခါအထိုးအကျိတ်ဝက်ခါမဟုတ်တော့ဘူးမပြောတော့ဘူးတော့ငါကို့ဟာကိုတပိုးထားပြီးနေတယ်တဲ့အဲ့ဒီလိုဆုံးဖြတ်ချက်ချပြီးကို့ဟာကိုနေကြည့်တယ်တမင်းနဲ့မဟုတ်လို့ရအောင်ဒ
ပါကဖြစ်လာတဲ့ယမိ29ကိုဖတ်ကြည့်အောင်တို့ကြောင့်ငါသည်လုက္ကပတ်တော်ကိုမကြမပြောနာမတော်ကိုအမိပြု၍မဟောဘဲနေမည်ဟုသဘောထားတော်လဲငါရိုးတို့၌ချုပ်ထား၍တော်တော်မိခဲ့လို့လုက္ကပတ်တော်သည်ငါနှလုံး၌ဖြစ်သောကြောင့်အလုံးကြီးဝင်သဖြင့်အောက်၍မနေနိုင်အောက်၍မနေနိုင်တော့ဘူးလေတော့ခါရဲအန်ချင်းတလို့လေအန်ချင်းလို့ရှင်အောက်လို့ရတာအာအောက်ရင်လည်းကာမူလာပြီဆိုအန်ချင်းလို့တော့မအောင်နဲ့လို့ဆိုပြီးအန်ထုတ်တယ်လို့ရေယမိကနှုတ်ကပတ်တော့ငါမပြောတော့ဘူးပါပါအချိုးရှိလို့လေငါမှဒီအရာဟိုချင်းအဖြစ်လက်ခံတဲ့လူလည်းမရှိဘူးဒုက္ခမရောက်ရလေဆိုပြီးတော့လုံးဝမဟုတ်တော့ဘူးလို့ငါဆုံးဖြတ်ထားပြီမယ်တပိုးထားပြီမယ်ငါအแทမှာနှုတ်ကပတ်တော့ကအရိုးဒီမိကြောင့်တလို့ပြန်လောင်လာလို့ငါမဟုတ်ပဲမနေနိုင်တော့ဘူးပြိဿအာမင်အဲ့ဒီလိုဖြစ်လာဖို့ကအရက်မတော့တဲ့လူကအရက်မိုးမလားအရက်မတော့ပဲနဲ့အရက်မိုးတယ်မရှိဘူးဒါဆိုရင်ကျန်းစာမဖတ်ပဲနဲ့ကျန်းစာကအแทကငါကိုနှောစဖို့တဲ့ဆိုတာရှိမလားမရှိဘူးများများဖတ်တယ်ကညာညာစားတဲ့အခါမှာပြန်အလို့ရတာအာမင်မစားတဲ့နဲ့အလို့ရဟင်းဒီဟင်းရစားတဲ့ဘုကအမင်းသားအန်စားဆိုရင်အဲ့တော့မှကြားတာအရေးကြီးတယ်တမန်တရားကြားမှတမန်တရားထွက်တယ်အာမင်တမန်တရားမကြားဘူးဟိုလောကဘုလောကဝတ္တိစကားတွေမကြားပြီးတိုင်လို့ဒီဟဲ့နဲ့သွားပြီးတော့သွားဝတ္တိပို့ခွေပြီးတော့ဧဝံဂေလိဘုကမရှိတာလေအဲ့ဒါသူဟာသူတောင်းကြည့်ဆောက်ဖို့မရှိဘူးဘာလဲခန္ဓာနဲ့စိတ်အစာပဲစားတယ်အဲ့ဒါကိုပဲခြေနှက်နေတာတချို့ခန္ဓာကပါလေအကပေါ့ယောက်တာနဲ့ကိုပါဆရာကြည့်တာတော့လာလာလာဆိုဖုတ်ဆက်ပြီးတော့ပြန်လာဦးပြီးတော့ရှေ့မှနေရပြေးတာအဲ့ဒါမခြေနှက်ဖလားရတဲ့တော့မဆုံးဘူးနာတော့မှပြန်ပါဆရာကတော့မထုတ်ဆက်ဘူးအလုံးများလို့ဟိုမှာတရားဟုတ်ဖို့ဟိုဒီမထုတ်ဆက်ဘူးတင်းတူတင်းသားကြီးလေအာလို့ပရိသတ်တွေအာလို့ညီညာညာစားဖို့ပဲဟိုပြောပြီးတော့မထုတ်ဆက်ဘူးဆိုတော့ကျေနပ်တော့ဘောရတဲ့အတီကိုအယုံမဆက်လူဘူးရေရှိတလားခရစ်မတ်မှာငါ့ကိုခေတ်ပြေကောင်းကောင်းကျွေးတလားငါ့ကိုဒေချာဒုက္ခရောက်လာလာပြီးတော့ကြည်ရှုတလားဒါဒါဒီကအခင်အပါပဲဒါဒီကကိုယ့်ရဲ့ကိုယ့်ရဲ့မိခင်ဖခင်တော်မှာဆော့ပြစ်တာကျွန်တော်တို့ကိုကိုယ့်ရဲ့မိကြီးကိုမောင်ဓမ္မတော်မှာမနေကလို့အချင်းအချင်းအနေမပေးလို့ပြုစုစောက်ရှောက်ခြင်းပေမဲ့လက်ထမ်းမပြေလို့ဆွတ်ပြစ်တဲ့သူဒီမရှိဘူးလားဆွတ်ပြစ်လဲရပဲလေဒါလို့ဘုရေးသည်ဖယားကပဲကျွန်တော်တို့ကိုအဝဲကနေတယ်လက်ထမ်းမပြေတာမရှိဘူးအားလုံးကိုမဆာနိုင်တဲ့တုံတင်နိုင်တဲ့ကောင်းကြီးပေးနိုင်တဲ့အတွက်ကြောင့်ဖယားရဲ့နှုတ်ပတ်တော်နဲ့ဖယားပေါ်မှာပဲလုံးဝအေးမြင်ပြီးတော့မှတည်ဆောက်ဖို့မလိုဘူးလားအဲ့ဒီလူများပဲအေးဝင်ကလေးဟောတာအေးဝင်ကလေးထွက်လာတာအဲ့ဒီလူဒီဖယားကြောင့်တက်တာချင်းချင်းတောင်းမှခံယူတာတည်းကကြားတာတည်းကမတူဘူးလေအသားစားမှအာရင်တော့အသားအံမုံကြီးရစားတဲ့လူကိုအသားအံခံရရလားဘာပဲအမလဲမုံကြီးအဲ့ဒါကြောင့်ကိုချားတယ်ဟာများများကြားဖို့လို့လေတမန်တရားများများရှိဖို့အဲ့ဒါမှထွက်လာပါပညာရှိနေတဲ့အတွက်ပညာနဲ့ပတ်သက်ပြီးတော့ပညာရှိကိုတက်တယ်ပဲလို့ခံတယ်တထေကြီးနေတဲ့အတွက်တထေကြီးအကြောင်းကိုပြောပြီးတက်လို့ခံတယ်စည်ရသားနေတဲ့အတွက်စည်ရတခေအထက်တော့လုံးမရဘူးတမန်တရားဆိုတာအားလုံးအဖက်ဖက်ကနေတော့စီမလွေးချုံအောင်တမန်တရားကအားလုံးကိုချုပ်ကန်ထားတာအဲ့ဒီဟာဒီအတွင်းမှာအသက်ရှင်တော့သူဟာလုံးဝကောင်းကင်ကြီးကြီးမတည်တော့လေငါစကားတည်မယ်ဆိုတဲ့နှုတ်ကပတ်တော့ကိုတက်တည်ခိုင်းရင်အဲ့ဒီဟာကမီးလောင်တယ်လို့သူလွန်ကြောင်းလာတယ်လွန်ကြောလောင်လာတဲ့အခါမနေနိုင်တော့ဘူးငါပြခေါ်တယ်ဒါဆိုကျွန်တော်တို့ A1KD ခေါ်တယ်ခရိယာဖြစ်ပြီလားဘုံသက်တည်ပြတဲ့ခရိယာဖြစ်ပြီလားဆင်းရဲဒုက္ခကိုခံဖို့တဲ့ခရိယာဖြစ်ပြီလားအရေးကြီးတယ်နော်ဆင်းရဲဒုက္ခမခံဖို့ဘုရားကျေစုတော့ပဲဆိုပြီးသက်တည်ခံတော့ဒုက္ခရောက်တဲ့လူတည်းကမျက်စုံဖို့ဖြစ်နေတခါတော့မှဖြစ်သေးတယ်ဟိုကနာကိလေမုန်တိုင်းမင်းတက်လေမုန်တိုင်းလားအာလုံးတော်မောကြီးကအကုန်ပါသွားတာတော်မောကြီးကအကုန်လို့ဟိုဇံပြကတော်မောကြီးကိုခွာပြီးတော့ညီตาရတော့အောက်ညီตาရဒီအထီတော်မို့ဒီကြောက်အောင်လေးမှုတိုင်းလာအောင်အဲ့ဒီမှာအဲ့ဒါပြီးသွားတော့မေတ္တာဟရဖွက်ကြတော့ចောင်းသားလေးတယောက်ကအင်္ဂလေးတဲစုတာတာလေးကိုဟားထားတာចောင်းသားကအဲ့ဒီမှာအားပြနေတော့အဲ့ဒီကဲစုကတော့လေးမှုတိုင်းကမကြည့်ဘူးလေ
ဖို့အောက်မှာတိပင်းအောက်မှာတိစစ်ပင်းအဲ့ဒါမေတ္တာဟာရပေါ်တော့ကြီးကြီးကျယ်ကျယ်သူကတက်တင်ခံပြီးတော့သူများဒီတော့အိမ်ဒီအကုန်ပါသွားပြီးတဲ့အိမ်ကလည်းလဲသွားပြီးတဲ့လေမှုန်တိုင်းတော့ဖယားတခင်ကတော့ငါရဲ့တဲလေးတော့မှဘာတက်ခဲ့တာတချောင်းလေးတော့မှမကြအောင်ငါကာကွယ်ပေးတာဟာအဲ့ဒီမှာသူအိမ်တော့မော်ဒီခွာတဲ့ယုံကြည်သူဒီအများကြီးထိုက်တယ်မိသားစာဆရာဟောလူဒီအလကားကောင်းဒီဖြစ်ကုန်ပြီလေမှုန်တဲ့အဲ့တော့အမှားတရားမှမဟုတ်တာယေရှုလိုလိုချီးမွမ်းရမယ်ဒါပေမဲ့တမန်တရားလားမတရားမတမန်တရားလားဆိုတာသိတော့ဟိုမှာအာလုံးဒုက္ခရောက်တဲ့လူကြီးတော့ပြားတိတော့မရှာသေးတဲ့လူကြီးဟိုးသူများကြီးကပါသွားပြီငါဟာတော့ဖယားနဲ့အန်ကတ်ဖို့အရေးကြီးတယ်ဟာဟိုမှာလေမုန်တိုက်ပါသွားတာကိုကြီးမားတဲ့အဖြစ်လုံချတဲ့ပုံစံနဲ့ခံစားပြီးဒုက္ခမရောက်ဘူးလားဒါဆိုဒုက္ခဆင်းရဲလည်းမရောက်ရဘူးလားအဲ့ဒီလိုရောက်ရင်ဖယားရဲ့ခရိယံဖြစ်တော့ကြောက်ခံရတယ်ဆိုတော့မရှိရဲမင်္ဂလာရှိရဲဟောက်တယ်ဒါကြောင့်ဘုရားနာမနိုင်ကျွန်တော်တို့အဲ့ဒါဒီခရိယ၃မျိုးကိုပြန်ပြီးတော့တရိယာပါအဲ့ဒီအနေပြီးတော့စပြီးတော့ပဲအေဝံဂေလိထွက်လာဖြစ်တယ်ခရိယမဟုတ်တဲ့လူဒီစီကအေဝံဂေလိမှာထွက်တယ်အေဝံဂေလိဆိုတရင်ကောင်းဝမ်းမြောက်ခွင့်ရတဲ့ကဖယားရဲ့နှုတ်ကပတ်တော်မှာပဲရှိတယ်အဲ့ဒီနှုတ်ကပတ်တော်မှာဟုတ်ပဲနဲ့ပေါ်လူကပြောတယ်လေအခုအချိန်မှာဆိုအမျိုးမျိုးရိုးလာပြီအဲ့ဒါအေဝံဂေလိကိုအကုန်လုံးရိုးတမလုပ်လာပြီးတော့မှတခါနဲ့စီဆမပြီးကစားအကုန်လုံးအေဝံဂေလိမှာပါတယ်လို့ဖြစ်တာမဟုတ်ဘူးအဲ့ဒါဒီအာလုံးဟောနော်ကျွန်တော်တို့အတိကလည်းတာမညာဘူးတိဖို့လို့ဒါကြောင့်ဒီနေ့ကတော့အေဝံဂေလိတက်တည်ခံဖို့ရဒီသုံးခုရှိတယ်ပုံသက်တည်ပြဖို့ရရှိတယ်အေဝံဂေလိတက်တည်ခံဖို့ရရှိတယ်နောက်ပြီးတော့ဒုက္ခဆင်းရဲလည်းမခံရဘူးလားခံရမှာစိန်ခေါ်ဖို့တော့မဟုတ်ပါဘူးနော်ဖယားရှင်ပေးလာရင်ယေရှုမချီးမွမ်းဘူးလားချီးမွမ်းရမှာယောဘဆိုရင်တချင်းကြီးပြီတချင်းကြီးကိုစာတန်ကအချင်းသေးတယ်နော်ဘယ်လိုအချင်းသေးလဲဖယားယုံတာမဟုတ်ဘူးကောင်းကြီးကြောင့်ယုံတာအဲ့ဒါကြောင့်ယောဘ1 6မှာကြည့်ရင်စာတန်ကထဲ့လေအရရကနေလာပြီးတော့မှာဟောလာတော့ဖယားကငါကြောင့်ယောဘကိုမင်းဆင်ခြင်ပြီလားဖယားကလုံးဝကွန်ပျူတာကကြီးပွားသည်ဖြစ်စေဆင်းရဲသည်ဖြစ်စေလုံးဝဖယားရဲ့ယုံကြည်ခြင်းအုံမြင်ဖယားပေါ်မှာတည်ဆောက်တယ်သူယောဘခန်းကြီးတဲ့၆ကနေဖတ်ကြည့်ပါတဲ့တဲ့၃လေးကတော့ဒါယောဘတော့ဥစားပြီးမှာအသေးဆုံးဖြစ်တယ်တထင်းကြီးဖြစ်တယ်သားသမီး10ယောက်ရှိတယ်သား9ယောက်သမီး3ယောက်ရှိတယ်နောင်ကြောင်မြောင်များစွာရှိတယ်ယောဘဟာသားသမီးမွေးနေတဲ့မှာယေရှုတို့ချီးမွမ်းတဲ့နာမည်ဆိုးဆိုးထားပြီးတော့ဆိုအပိုက်ငယ်6မှာကြတော့ဘယ်သူလာပါလဲအေးအဲ့ဒါအစင်ခေါ်ယောဘ1 6ရန်ရန်ကာရုဏာတို့၏ဟောရယထံသို့လိုက်ခါသာရှိမှလာရသောနေ့ရဲ့ရှင်ရောက်ပြီးသားသမီးနဲ့သူတို့နဲ့ယောနော၍လာပြီးသာရဗျာကလည်းသင်သည်အမေရကသာတိဟုစာရကိုပြောတော်မူ၏။စာရကအမည်ရှိပေါ်မှာနေ၏။အရှိယရဲ့တော်လာရှင်သူတွေကသာဘာတော်ကိုဆက်ရောက်ကြ၏။သာရဗျာကလည်းငါ့ကိုယောဘကိုဆင်ခြင်ပြီးတော့ယင်းဒီပေါ်မှာသူနဲ့သူတော်သူတယောက်မှမရှိ။သုံးရင်ဖြတ်ပတ်ပြီ။ယောဟန်ကိုကြောက်ရတော်သူမကောင်းသောအရှိကိုချောက်တော်သူဖြစ်သည်ဟုစာရအာမိန်တော်မူ၏။စာရကလည်းကျိုးမရပဲဘုရားဘုရားကိုယူတော့ကိုရောတိသူ့ကိုမဆက်၍သူ့အိမ်နဲ့ဥဒ္ဓရာရှိမြပတ်လေ၌ဆောင်ရမ်းကာထားတော်မူလို့ဟုတ်တော့သူပြုတဲ့တရားတွေကိုကောင်းချီးပေးတော်မူပြီးသူတို့မှာအဆရှိသောတိရစ္ဆာန်တို့သည်ဤပေါ်မှာသူတို့အားများကြပြီးသူမူကားလက်တော်ကိုဆက်၍သူ၏ဥဒ္ဓရာရှိသမျှကိုထိခိုက်တော်မူ၏သူသည်မျက်ပေါက်တော်၌ကိုရောကိုဆက်ပေပါလိမ့်မည်အဲ့ဒါဘုရားကပြန်ရှောက်ရင်းစားတိုင်း၆ပုံစံဆိုရင်ယောဘဟာဖယားကတော့တည်တယ်လေငါ့ပေါ်မှာတစ္ဆာရှိတယ်ငါကောင်းကြီးပေးလို့ငါ့ကိုယုံကြည်တာမဟုတ်ဘူးငါ့ကိုဖယားနေရာမှန်ဖယားဖြစ်တယ်ဆိုတာတည်လို့ငါ့ကိုယုံကြည်တဲ့သူဖြစ်တယ်ဒီကောင်းကြီးဒီကတော့ဟုတ်ပါတယ်ဒါပေမဲ့ကောင်းကြီးကြောင့်မဟုတ်ဘူးလို့ဖယားမတည်ဘူးလားတည်တယ်စာတန်ကတော့ကောင်းကြီးခံစားတဲ့လူတိုင်းကဖယားယုံကြည်တာမှန်တယ်လို့တုံ့တက်ချင်အဲ့ဒါနားလည်ဖို့လိုတယ်နော်
အားလုံးလည်းအောင်ပေါင်းကြီးခန်းစားတူပြီပေါင်းကြီးခန်းစားတူပြီဘုရားယုံကြည်တာဟန်ကန်တယ်လို့ဘုရားယုံကြည်တာစာတန်ကထင်လို့စာတန်ကထင်လို့ပါပြောလေတိလောက်ကောင်းကြီးဒီဝိညာနေတာမယုံပဲလားရှိတိလောက်ကောင်းကြီးပေးတာကိုယုံကြည်မှာဘို့လို့ဖယားကမပြောဘူးလားပြောတာဖယားကကြံမဟုတ်ဘူးကောင်းကြီးပေးလို့ယုံကြည်တဲ့ယောပမဟုတ်ဘူးနော်ငါကြောင့်ယောပတလောက်သစ္စာရှိရဲဆိုတာမင်းမစင်ချင်သေးဘူးလားဆိုတော့စင်ချင်တယ်လေတိလောက်သားသမီးသားခဏယောက်သမီးသုံးယောက်သားဆယ်သားသမီးဘယ်နှယောက်ရှိလဲ10ယောက်သုံးဘယ်နှထောင်9ထောင်ကလောက်ဘယ်နှထောင်3ထောင်နွားအရှင်900အဲ့လောက်ပေးတာဂျွန်ညေသားအတိုင်းမသိဂျွန်ဒီများတယ်ဘာလို့အဲ့ဒီအချိန်မှာကပ္ပာဦးကျနဲ့ခက်ကြိမ်တယ်နော်ယောဘဟိုဆာလာအဲမတိုင်ခင်မှာလာလို့โอ้อเลลงมาลาลงไอ้ล่ะนอกมาผิดตาลงมาทีเนี่ยกัปปาอู้แท้ตองมาရှင်โซติดิไอ้นี่ฉิ่งเนาะไอ้นี่ฉิ่งซอยิงจาตักปุกโกติตั่วแช่ตาตันบอง600ลงตู้เยปิสิอุษาติရှိတယ်ไอ้นี่ฉิ่งตองเนาะเยชูจั่วลาได้ฉิ่งตองมาเตนารีตะปยากาหลุตะยอกเยหลุปาคาเนี่ยตันบอง600กัปปาอู้อ่ะไอ้นี่ลงရှိတော့သာတန်ကတော့ဒီလိုကောင်းကြီးပြီးတာတော့ဖယားသားမှန်ကန်တယ်ဖယားကိုလည်းဒီလိုကောင်းကြီးပြီးလို့ယုံကြည်တယ်လို့သာတန်ကမထင်ဘူးလားဒီနေ့သာတန်ကအဲ့လိုထင်တယ်ဆိုရင်ကောင်းကြီးခံစားတဲ့ဖယားကိုယုံကြည်တယ်လို့ထင်တာသာတန်ရဲ့ထင်မြင်သေးခြင်းကိုမခံဖို့အရေးကြီးတယ်ကောင်းကြီးခံစားမှာဖယားသားမှာဟုတ်ဖယားသားဖြစ်ပြီးဆိုတာခံစားပြီးသားအကောင်းဆုံးအများဆုံးခံစားပြီးသားကောင်းကြီးဆိုတာကောင်းကြီးဟာရွှေမမဟုတ်တာငွေမမဟုတ်တာကောင်းကြီးဟာကောင်းကြီးပဲခင်ဗျားရဲ့ကောင်းကြီးကခင်ဗျားလိုအပ်တဲ့အချိန်မှာခင်ဗျားစီမှာတိုက်ပါနဲ့ရောက်လာအာမင်ဟုတ်ဟာလေလုယာဖယားသားဖြစ်ခြင်းရဲ့ကောင်းကြီးထက်ဒါနဲ့ကောင်းကြီးရှိသေးလားမရှိဘူးအဲ့ဒါကြောင့်ကြိုက်တယ်လို့လုပ်တယ်သူ့အသက်ကမင်းဘာမှကြည့်မခိုင်းနဲ့ကြားတဲ့ဟာမင်းချင်းနေတဲ့ရအကောင်လုံးလုပ်စားမှာမင်းအောင်ငါအခွင့်ပေးတယ်အသက်လည်းလုပ်ပိုင်ခွင့်မရှိဘူးမင်းမှာအသက်မပိုင်ဘူးငါပဲကြားတဲ့ဟာလုပ်ဆိုတော့ကဲတော့ခနဲ့ထားတာကမင်းဆယ်ယောက်စလုံးတေးဟာပါဖြစ်လို့တေးကြအကိုကြီးအိမ်မှာကျေးဇူးချီးမွမ်းပွဲရုပ်ကြတဲ့အချိန်မှာတစ်ခါထဲနဲ့လေမုန်တက်လာပြီအကုန်လုံးသမီး3ယောက်တာခနဲ့ယောက်အကုန်လုံးတည်းအချိန်မှာမတည်ဘူးလားလောက်တော့ခနဲ့ထားတစ်ခါလေကောင်းကင်အမိကြပြီးလောင်သွားပြီလေတော့ချင်းတယောက်ပြန်လာပြီရုပ်ပါရေးတော့ခနဲ့ထားစလုံးခနဲ့ထားလားခနဲ့ကောင်းလားคนเนี่ยท้องน้องใจอดใจลงเปี่ยวตาจองอยากคิดจ้ะนะโตคนเนี่ยท้องโตคนเนี่ยท้องตะก้อมันจังรู้ว่ากบมีหลอกตาเลยสุบิแล้วโตทิ้งอ่ะยิดติยิดติเนี่ยเปียลาတော့มีอ่ะบาลุกเนี่ยแต่ไอ้นี่ตะกองนี้ต้องมันลดออกมาลุกไหนกูล่ะสุบิป้ายก็กองแต่เนาะแล้วล่ะแล้วตัวไม่ชินตัวเองจริงเลยสุบิแล้วเอ๊ะพญาทะคินไปเลยพญาทะคินยกติ้งเลยพญาทะคินกองยาเนี่ยพญาทะคินมีเวลาရှိเนี่ยฮาเลลูยาอาเมนแกนัวนัวงายอ่ะทิ้งได้ตุเลยคาราเตนดิอกงลุติ้งตัวดีเลยนางอาชิง900ဆိုတာอกงมันตะท่องရှိတာဟုတ်တယ်မလားအကောင်တထောင်ပါသွားပြီဖယားပေးတယ်ဖယားပြန်လို့တင်းတယ်ဖယားတစ်ခေတ်ပြီးတော့ဘူးဖယားတစ်ခေတ်လည်းယုံတင်းတော့ဘူးဖယားတစ်ခေတ်မင်္ဂလာရှိတယ်ဟာလေလုယာအာမင်ခဲ့ကလာအုပ်3000လုံးပါပြောင်းသွားပါပြီခိုးသွားကြပြီဟောတာတော့မထိနိုင်ဘူးလားတကုံတော့แต่ฉิ่งแท้มาลาจ๋าเนาะโยบาบาပြောพยาธิเนี่ยพยาธิเปลี่ยนอยู่ล่ะถ้าจองงวยตะจักย่าให้แล้วเจซุโลฉิมาป่ะงวยตะตันย่าให้แล้วอะตุดูไปฉิมาป่ะอะเต็นเราตะป้ามามะแน่ป้ายมาอะชูงวยย่าโลฉิงย่าดิพยาธิเจซุโลทอดดิมะแน่มาอะชูงวยงาโลอูยีเลยมะย่าเลยสรุปเป็นเนติ้งแห่ตีนเนี่ยเป็นน่ะตอกยะบาเด้สออาลองฮาเลลูยาสอพี่รอเวตากาตุติยะอเมียวตะมีดิเวปิゅดอมเนพะยาจองเลซีตวาตะชั่วเปียนตวาอเมียวตะมีอุกัตถาเออเมียวตะมีดิอสีเวเนาะมินุเวปิゅจังเลยันเจญญาจะได้อถุมเลยกอกพี่รอนี่แหละตรงอาดอยะลาบอกว่าอคูอเมียวตะมีดิมาดออถุมเวต้องจัดเนี่ยเป็นน่ะพะยายะบาเด้สอเฮ้จัดเลยแล้วก็แกซีซั่นหลูเนี่ยอาชีพนี้ปู่มาเลย
သုံးချက်နဲ့ပြလဲဘယ်သူပြတာဘုရားပြတာယေရှုမနေ့ကတော့နှစ်သိမ်းလဲဘယ်သူပြတာအတူတူဝန်တာရနှစ်သိမ်းကျော်တော့ဟာလေလုယာဘုရားကောင်းတဲ့သုံးချက်ခဲအဲ့ဒါမှတ်ကလားအခြေအနေကိုမဟုတ်ပါလုံးဝအဲ့ဒါဒီပြောင်းရင်လဲယောဘယေရှုတော့ချိန်ပါနောက်ဆုံးမှာအနစင်တကိုလုံးမှာပေါက်တာအကိုလုံးအနစင်ဆိုတာငဲသလားတလုံးတလေပေါက်ထုတ်တယ်လို့ဒီတိမှာပါနားတဲ့တော့တကူလုံးမှာအကိုဟုတ်လို့ရောပါတစ်ခေတိကျွန်တီးရတော့ညီးတယ်ကွာစူးတယ်ကွာဆိုပြတော့ရောပါညီးတာကိုပြောနေတယ်ဘယ်သူမှခိုင်လို့မဆက်ပြုစုမဲ့မိမပါပြောလေရောပါနဲ့30ရောပါနဲ့90ကြည့်ရင်ပြုစုမဲ့မိမပါပြောလေရောပါနဲ့90ကိုဖတ်ကြည့်ယောဟန်မဟုတ်ဘူးနော်ရောပါဒီမှာရောပါ90မှာထိုင်သစ္စာရှိတဲ့ယောဘဘုံတက်တည်ကောင်းတဲ့ယောဘယောဘနဲ့90မှာဖတ်ကြည့်ပါထောကမြာကပြည်ဒီချောမတော်တရားကိုဆွေးနွေးတည်တော့မြာကီကိုစုပေတဲ့ဒီလိုဆိုဆိုယောဘကလည်းဒီလိုလိုက်တော့တဲ့တော့ဒီလိုကြည့်နေတော့ဘယ်တော့ဒီမာရီမြာကီရဲ့တော်ကဒုက္ခချမ်းသာကိုခံယူနေရှိတယ်ဒုက္ခဆင်းရဲကိုခံယူနေတာတော့ဟုဆိုသောဘာကြီးရဲ့မှုများနဲ့ပြည့်ကြုံတော်လဲနောက်ဖြစ်ပြမှာပါဘာလဲအာမင်ယောဘတက်တာမှာလုံးဝဒုက္ခချမ်းသာကိုခံယူသည်ဖြစ်၍ဒုက္ခဆင်းရဲကိုလည်းမခံယူရသလိုဘုရားခင်ဒုက္ခချမ်းသာလည်းပြင်ကောင်းကြီးလည်းမခံရဘူးလားအဲ့ဒီလိုဆင်းရဲဒုက္ခရောက်လာလည်းမခံရဘူးလားဖယားမှာဘောမိမမိုက်ပြောတဲ့စကားမပြောနဲ့ဖယားပြည့်ရဒုက္ခချမ်းသာလည်းပေးတယ်ကျေးဇူးတော်ဒုက္ခဆင်းရဲရောက်လာရင်လည်းတည်တိုင်းပဲဖယားကောင်းရတယ်လို့မချီးမောဘူးလားချီးမောတယ်ဒါကြောင့်ကောင်းကြီးခံစားမှဖယားမှန်တာမဟုတ်ဘူးဖယားဟာဖယားမှန်လို့ဖယားနေမှာထားတာကိုအဖေကိုမုတ်ကျွေးမှာအဖေလို့ခေါ်ရမှာမဟုတ်ဘူးကောင်းခောက်ရတဲ့အဖေဟုတ်ပါဟုတ်တယ်မလားအဖေပဲလေအဖေမှလို့အဖေလို့ခေါ်တယ်မုတ်ကျွေးမှာအဖေဆိုကောင်းခောက်ရပတ်သွေးလို့ခေါ်တယ်အဲ့ဒါတော့ဖယားစစ်ဖယားမှန်ဖြစ်ကြောင်းကိုသိဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်ဒီနေ့ကတော့ကျွန်တော်တို့ခိုးနေရမနေ့ကကျွန်တော်ပြန်စစ်ချင်တော့မေ့လာတယ်ဒါမေ့လာတယ်ဒီအဖွဲလေးအဖွဲ၃ကိုဖတ်ခိုင်းတယ်တပန်တော်နင်းအငယ်34ကိုမပြောပြဘူးထင်ဖတ်တော့ဖတ်ကြလည်းမသိဒီဖက်ထိုင်နေလို့မဖတ်ဘူးလားဖတ်တယ်လို့တောင်းတတိမယ်ဖတ်တော့ဖတ်တော့ဒါဒီဘက်မှာဟာယောဒီဘက်ဟာယောဟန်ယောဟန်16 24ကိုဖတ်ခိုင်းရဟုတ်လားအလဲမူပါဖတ်ခိုင်းလေမဖတ်ဘူးဆယ်လေးကမဖတ်ဘူးဟုတ်မဖတ်ဘူးတော့ဒီယောဟန်16 24ရဲ့နော်တမန်တော်နေ့34နော်ဆာလန်နေရှိရှင်းပြရတယ်နော်ဒီကဝဲမြောက်ဆရာအကြောင်းမှာရှင်းပြတောင်းဖို့ကပါလဲဆိုတာရှင်းပြနော်မန္တော်ဖြစ်34ပဲရှင်းပြ34ကဒီပဲချမ်းဖတ်ရမှာဟုတ်ပါဘူးအော်မဖတ်ဘူးအဲ့ဒါလည်းမရှင်းပြဘူးနော်ဒီဟာကပါလဲဆိုရေရှုနာမနဲ့စုမတောင်းကြသေးဘူးဆိုတာကကောင်းကင်မှာမတက်သေးလို့မတောင်းသေးတာသူနဲ့အတူရှိနေတုံးမှာကောင်းကင်တက်တော့မယ်ဆိုတာမပြောဘူးလားပြောတာဝဲမြောင်းဆရာအကြောင်းဆုံးလေးပေါ်တောင်းပါဆိုတာတမန်တော်ထင်းရှိကိုပြောတာလူဒီကိုပဲတောင်းမှာကျွန်တော်တို့ကဝဲမြောင်းဆရာအကြောင်းဆိုပြီးတော့ကောင်းကြီးဒီလောကအရာဒီတောင်းတော့အဲ့ဒီလောကဒီရောပါခဲ့တော့အကုန်လုံးပြန်ရုပ်သိမ့်တဲ့အချိန်မှာဝဲမြောင်းဆရာဆုံးလေးသေးလားမဆုံးလေးတော့ဘုဖြစ်ဖြစ်နေတာဒီဟာကတော့ကျွန်တော်တို့ဝဲမြောင်းဆရာဆိုတာပါလဲဆိုပျောက်ဆုံးလူဒီဖြစ်တယ်เนาะပျောက်ဆုံးလူဒီဖတ်တဲ့အခါမှာကောင်းကင်ကဘုရားကိုလည်းဝဲမြောင်းတယ်ကောင်းကင်တမန်ဒီဝဲမြောင်းတယ်ဝမ်းမြောက်ခြင်းမဆုံးလေဘူးလားဆုံးတယ်ငါရဲ့ဒီကတကယ်ကိုယ့်ရဲ့တချေးကြီးလို့နော်ကိုယ့်ရဲ့ဘိုးဘွားဒီဆွေမျိုးဒီကလည်းကိုယ့်ရဲ့တူဒီသားဒီကောင်းကင်ရောက်တယ်ဆိုတော့မဝတ်တာကြဘူးလားဝတ်တာလေပိုးလူလို့ဆူတောင်းတဲ့ယုံကြည်သူဒီလေဣတိလာလူမျိုးဒီပြောင်းလဲဖို့ဆူတောင်းတဲ့လူဒီလေပြောင်းလဲလာတယ်ကိုဆူတောင်းပေးတဲ့လူဒီမင်းပြောင်းလဲလာမဝတ်တာဘူးလအဲ့ဒါကြောင့်ကောင်းကင်ကောင်းကင်သားတွေဝတ်မြောက်တယ်ဘုရားသခင်ဝတ်မြောက်တယ်မရဏနိုင်ငံရောက်တဲ့သူတွေဝတ်မြောက်တယ်နောက်ပြီးတော့ဆုတောင်းပေးတဲ့အဲယုံကြည်သူတွေဝတ်မြောက်တယ်ကိုယ်တိုင်လည်းဝတ်မတာဘူးလားအဲ့ဒါကြောင့်ဝတ်မြောက်ဆရာမဆုံးလေဘူးလား
အဲ့ဒါကြောင့်ငါကိုတောင်းပါလူအမျိုးမျိုးတို့ကိုတေးအမဥစ္စာဖြစ်ငါမေးမယ်လို့မပြောဘူးလားအဲ့ဒီလူကြီးကိုပဲတောင်းဖို့ရဖရာရှင်လို့ပြောတာအဲ့ဒါဒီတောင်းတဲ့သူကြီးကဂျာနဲ့အရာဒီဖရာတာလို့အဲ့ဒါဖရာပြောင်းဆုံးလို့တာဖန်ကြီးပစတ်ဒီတပေါက်ထဲမှာအပြီကိုထည့်ပေးဖရာအာမင်ထည့်လည်းမထည့်ဘူးလားထည့်တာတောင်းမှာအကောင်းစားထည့်တာအာမင်အဲ့ဒါကြောင့်ဒီခရိယာကြီးဖြစ်လာတာနဲနဲနုံနုံတော့မဟုတ်ဘူးဖရာကိုတိုင်ရွေးကောက်ပြီးကျွန်တော်တို့ဖြစ်လာအဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့နားလည်ဖို့အချင်းကဘယ်လိုလာလဲမသိဘူးဒီနေ့ဖြစ်တဲ့တော့နိုင်ွက်အော်ဟုတ်ပြီအဲနည်းနည်းခင်ဗျားတို့ကအားမနာနဲ့ဆရာဘုရားအချင်းရှိပြီနော်ဆိုတော့ဟုတ်ကဲ့ပဲကျွန်တော်အဲ့ဒါမသိမော်လီပေါ့လည်းပြောနိုင်တယ်အဲ့လိုဖြစ်တာခင်ဗျားတို့ခင်ဗျားတို့ကြည့်ပြီးမအိတ်ငိုက်မချင်းခါငါပြောတော့မှာကျွန်တော်နာယူကားတာလူကြီးနဲ့လူကြီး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 တရွတ်တာတော့ရသေးတယ်ဆိုတော့ပြောနေတာခင်ဗျားတို့အလုပ်သွားမယ်အချင်းရှိတယ်အချင်း limit နဲ့လုပ်ရတာ USA ဆိုတဲ့ post ဆိုတဲ့တိတိကျကျလုပ်ရတာအဲ့ဒါကျွန်တော် introvert ရှိသေးတယ်ဆရာပြီးပြီဆိုတော့ဟာဟုတ်လားနောက်နေ့အဆင်ချင်လာရတာပေါ့နော်အဲ့ဒါကြောင့်ခင်ဗျားတို့ fellow ပြောလို့ကောင်းတယ်နော်ဟုတ်ပြီဒါဆိုရင်မနေ့ကတော့တပည့်တော်တိဖြစ်ချင်းရဲ့အကျိုးတွေနော်လုံးဝတမန်တရားကိုပိုင်ဆိုင်နာလဲကြတယ်အနီးကမှာတော့လောက်ယေရှုနောက်တကောက်ကောက်လိုက်တဲ့အတွက်ကြောင့်နောက်ကပတ်တော်တိသူတို့နားမလဲလူထုအထက်မှာဟိုးပြုတ်ခဲ့တဲ့အရာဒီနားမလဲလို့ရှင်မသက်ဆက်တုံးဆိုတယ်မျိုးစီကြဲချင်းနဲ့ပတ်သက်ပြီးပြောနေတာကိုနားမလဲကြတော့ကြောက်ပေါ်မှာကြတဲ့မျိုးစီဆိုတာပါလေညက်ကောက်သွားတယ်ဆိုတာဘယ်လိုလဲအနီးကပြန်ဆုတဲ့အချိန်မမဲကြဘူးလားမဲကြတော့ပုံမနားလဲဘူးလားပေါ်လာအဲ့ဒါဆိုတပည့်တော်နဲ့ယုံကြည်သူမတူဘူးယုံကြည်သူတရားတော်ဘုရားကြောင်းနာတဲ့နားလဲလဲမလဲလဲသိဝဆာဆာမဆာဆာဒီမှာလာတဲ့ပြီးတော့ပြန်သွားပြီပြန်သွားပြီတပတ်တစ်ခါလာလာကြည့်ပြီးတော့မှပြန်ပြန်သွားတော့ယုံကြည်သူလို့ပေါ့တပည့်တော်ယေရှုနောက်တကောက်ကောက်လိုက်ပြီးနားမလဲတာဒီမှာထားတယ်မှာထားတယ်အနည်းကမေ့တယ်အကောင်လုံးအစစ်တစ်မင်္ဂလာဆောင်ပွဲမှာလည်းခေါ်ဖိတ်ချင်းခံရတယ်တပည့်တော်ဒီဆိုတာကခရစ်တော်နဲ့အတူရှိတယ်တကောဒီမိလက္ခဏာဒီလက်မြင်တယ်ပေါ်ပြီးတော့နှုတ်ကပတ်တော်မှာကြွယ်ပါလေအစင်သိဖြစ်ကြတယ်ဆိုတာကိုပြောပြတာအဲ့ဒါပြောရင်းနဲ့တရားတပည့်တော်မဖြစ်တဲ့အခါမှာကြံချက်လေးတည်တော့နားမလည်လာယုံကြည်သူဘဝကကိုယ့်အကူဖတ်တာတော့နားလည်လာဘယ်တော့လဲဘုသူများတိပြောလာအကူဘွဲမြောက်ဆရာဆုံးလေးစေချင်းကတောက်ကြတော့ဆိုတော့သောတော်တောက်ထင်ရကြလိမ့်မယ်လို့ပြောတယ်နောက်ပြီးတော့မဘဲအက်ယိုဟန်ယိုဟန်ဆက်တုံးဆက်လေးထင်တယ်ကျွန်တော်အလဲပြဖတ်တာနော်ယိုဟန်ဆက်တုံးဆယ်လေးမှာဘာပြောလဲဆယ်နှစ်ကနေပေါ့ဆယ်နှစ်ကနေ73လဲဟော sorry ယောဟန်ဆယ်လေးယောဟန်ဆယ်လေးဆယ်နှစ်ကနေ73ဖတ်ကြည့်တယ်အဲ့ဒီမှာဘာပြောလဲငါနာမငါထက်တာရွေးကြီးတော်အမှုငါထက်တာရွေးကြီးတော်အမှုငါပြုတော်အမှုထက်တာရွေးကြီးတော်အပြုအမှုပေါ့နော်ဒါရွေးကြီးတော်အမှုကိုလဲပြုကြလိမ့်မယ်လို့ယေရှုမပြောဘူးလားပြောတယ်အဲ့ဒါကိုယေရှုထက်တာရွေးကြည့်တဲ့အမှုမှာပါတယ်တည်တဲ့လူစုတောင်းလို့ထားမြောက်တာမျက်စိတန်းသူမြင်တာဘာကိုပြောတာလဲဆိုတော့ယေရှုထက်ကြည့်တဲ့အမှုတော့ဘယ်တော့မှမပြောဘူးဟုတ်တယ်မလားဒါဆိုဘာပြောတာလဲမနေ့ကပြောတာကသူ့ထက်တာရွေးကြည့်တာကယေရှုက၃နှစ်ခွဲလောက်ပဲ33နှစ်မှာต้มให้คว่ำลงไปต้มให้ลงไปอําหุโตโรงงานก็ไม่รู้พุล่ะทุบชาแกตํารโต17บาเวมวยทุบแน่แกตะแบ่โตเป็นในบาเวเลย17บาเวทุบตะชาโตตะแบ่โต90ตาโตสิดิถ้าลงไปไอ้นี่อนีกตํารตะแบ่โตที่ตู้นอกไล่กับก็ก็ไล่ได้ตะแบ่โตที่มาตอกมาแต่ยอกก็ไม่ผอกอย่างกูผอกได้ไอ้เหล่าก็ตู้ลุกแค่เอ้อจ้ะตู้แท้ญาติတပည့်တော်ဒီမွေးထုတ်တဲ့လုပ်ငန်းတွေလည်းမလုပ်လာနိုင်ဘူးလားအဲ့ဒါအမှုတော်ကိုပြောတာအတိကကမိုင်ပေါင်းဂါလိလဲပြည်နော်ယူဒပြည်ယူဒပြည်ဂါလိလဲပြည်ယေရုရှလင်ကိုကြည့်တဲ့အခါမှာဒါကဂါလိလဲပြည်ဒါကယူဒပြည်ဒါကအော် sorry ဒါသမာရိကြီးဒါကယူဒပြီးဆိုပြီးတော့ပြည်နယ်၃ပြည်နယ်ကျော်ပြီးမသွားဘူးယေရှုမိုင်းနေရာပဝန်းကျင်အတွင်းမှာပဲယူဒပြီးသွားလဲသမာရိပြီးသွားလဲကာလီလဲပြီးသွားလဲအေဝကီကြီးမထက်ဘူးလားထက်တယ်ငါထက်
ထုံငါကိုယုံကြည်တော်သူတို့ဟာတဲ့ငါပြုတော်အဖို့ကိုပြုကြလိမ့်မယ်ထို့ထက်ကြီးတော်အဖို့ကိုလည်းပြုကြလိမ့်မယ်လို့မပြောခဲ့ဘူးလားအဲ့ဒါကတကောဒီလို့ထင်လို့ယေရှုထက်တော်တာတယ်လို့ထင်ကြတယ်လို့ဒီအဲ့ဒါပါဟုတ်ပဲနဲ့သူ့ရဲ့အမှုတော်လုပ်ငန်းကိုပြောတာဖြစ်တယ်မိုင်းနေရဝင်းတင်လောက်မှာပဲအေဝံဂေလိသူတွာလာခဲ့တယ်တမန်တော်၁၂ပါးအခြားတပည့်တော်80အဲ့ဒီလောက်နဲ့ပဲကျင်လည်ခဲ့ပြီးတော့မြေကြီးကိုပြည်စီနိုင်ရလို့ခေါင်းကြီးပေးပြီးတော့မှာတင်းတော့ယေရုရှလင်မြောက်မှာစတော့ယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်ကရဲ့တက်တည်တည်ဖြစ်ကြတော့မမှားခဲ့ဘူးလားထားခဲ့တာဖြစ်တယ်ကျွန်တော်တို့ကိုထားခဲ့တာဘာလဲဆိုရင်ဒီမှာပဲဝဲလေလို့ဖို့မဟုတ်တော့မြေကြီးစွန့်အထည်ယူပါယူထားခဲ့တာဖြစ်တယ်အဲ့ဒါထက်ကြီးတော့အမို့တာရွေ့ငါထက်ငါပြုတ်တယ်အမို့တဲ့တာရွေ့ကြီးတယ်အမို့ပြုတ်ကြလိမ့်မယ်ဆိုတာအခုလုံးအခုလုံးကျွန်တော်တို့က zoom နဲ့တကပါလုံးကြောင်းတရားဟောလို့မရဘူးလားယေရှုခင်မှာအလိုမလို့ USA ကလူနာကိုဒီကနေဆိုတောင်းပြီးလို့မရဘူးလားသူ့ထက်မတာဘူးလားဒါလေအခွင့်အရေးဒီတာတဲ့အမို့ဒီကျွန်တော်တို့မှရထားတာသူ့မှာသုံးနှစ်ခွေလေးအချိန်ကိုအကျိုးရှိစွာလုပ်ခဲ့ပေမဲ့လုံးဝမိုင်ပေါင်းနေအောင်ဝင်ချင်တော့ပါဝင်ချင်တော့ပဲသွားလာယူဒာပြည်မှာလိုအပ်လာရင်ရှမဟိုကာလီလဲပြည်ကနေသွားခေါ်ရတာသူကိုယ်တိုင်ပြန်ရောက်လာဖို့လိုတယ်เนาะကာလီလဲပြည်မှာလိုနာရှေ့ပြန်သွားခေါ်ရတာလူကိုယ်တိုင်ကသွားခေါ်ရတယ်လာစရုခြားတဲ့အချိန်လဲလူစိတ်ထွက်ပြီးတော့မခေါ်ဘူးလားခေါ်တော့ငါမလာဘူးဘုရားဘုံထေရှားနေမယ်တေးနာမဟုတ်ပါဘူးဆိုပြီးတော့ပြောပြီးတော့မှတေးသွားလို့၄ရက်လုံးသွားတည်ချုံတော့မာရိနဲ့မာသာစိတ်တက်ကြအဲ့ဒါယေရှုသွားပြီးတော့လာဇရုထွက်ရလာခဲ့လို့ဆိုအသက်မရှင်ခိုင်းဘူးလားဘိုးရပုံမထင်ချဘူးလားအေးအဲ့ဒါဒီဖြစ်တယ်ဆိုတော့ပြောပြတယ်နောက်ပြီးတော့တမန်တော်ည34ခါကြာအဲ့ဒါအဲ့ဒါယုံကြည်သူရောရောကနေတက်လာကြပေါ့ခင်ဗျားတို့ကအခုအလုတ်လဲလုတ်ကြပဲအလုတ်လုတ်ရင်းနဲ့ညမှလည်းဒီလိုလာကြတာကပင်ပန်းမှာပဲဒါပေမဲ့အခုလိုတပည့်တော်ခံယူပြီးတော့တပည့်တော်စိတ်တတ်တယ်နောက်ပတ်တော့ခံယူတဲ့လူတွေအကျိုးအဲ့ဒီတော့မခံယူတဲ့လူတွေကအစိတ်အတော်တခါနဲ့လာရင်လင်းပြိုက်လာရင်ပါသွားကုန်ပြီအဲ့ဒါကြောင့်တမန်တော်ည34ကိုဖတ်ပြီးတော့လူတယောက်ကပါပြောလေမင်းတို့အခုကောင်းကင်ရောက်မယ်ကောင်းကင်ရောက်မယ်ဆိုပြီးတော့မင်းတို့မပြောကြနဲ့ဘယ်ကမင်းတို့ကောင်းကင်ရောက်မယ်လဲဒါဝိကြောင့်ကောင်းကင်မရောက်သေးဘူးဟုတ်သာဝိတိလို့ဖယားသုံးတဲ့သူတော့ကောင်းကင်မရောက်သေးတဲ့ကိစ္စမင်းတော့အခုကောင်းကင်ရောက်ပြီငရဲမရောက်တော့ဘူးရှောင်းမကုန်နဲ့ဟာဖယားမလဲတာဘူးကောင်းကင်မရောက်သေးဘူးလို့ရှိတာလို့မေးကြတော့တမန်တော်နှင်းအငငယ်34ဖတ်ကြဟာတမန်တော်နှင်း34အားလုံးဖတ်ကြည့်သာဝိတိသာဝိတိကောင်းကင်တော့မရောက်သေးဘူးဘုရားရဲ့သာဝိတိဒီရန်သူတို့ကိုဒါဖြစ်ဖြစ်နေတာဒါဝိကောင်းကင်ရောက်ပြီလားမရောက်သေးဘူးလားရောက်သေးတယ်အဲ့တော့ဒါဝိတော်မရောက်သေးတဲ့ကိစ္စကိုမင်းတို့ကဒါဝိထက်တာလို့လားမင်းတို့ကဖခင်အသုံးပြုသလားမင်းတို့အားလဲဆိုပြီးတော့ပြောတော့ဟာဟုတ်တယ်လို့ကျန်းစာမှာရှိတာငါတို့မတွေ့ဘူးဆိုပြီးတော့ဒုက္ခရောက်ကုန်ပြီလေအဲ့ဒါပါလေလူဟာကဲတီချင်းရောက်ပြတမန်တရားတိကိုမလို့ဘူးလားတမန်တရားတိဖို့ရန်အတွက်အခုလို့တပည့်တော်ခံယူပြီးတော့မှလက်လာတဲ့လူဒီမှဖခင်ရှေ့မှာကတပည့်တော်လူရှေ့မှာလုံးမှာအားလုံးကိုကြော်သွားပြီအလုတ်လုတ်နိုင်တယ်အပိုးပေါက်နိုင်တယ်တဲ့လို့ခိုင်းတယ်အဲ့ဒါကြောင့်ကာနမြောက်မင်္ဂလာဆောင်ပွဲမှာပွဲဥက္ကတော်မှာစပြစ်ကြီးဘယ်အဖြစ်လာတာမသိဘူးတပည့်တော်အစေခံတယ်မသိဘူးလားအဲ့ဒါကြောင့်အစေခံဖို့လိုတာအစေမခံတဲ့လူကမှမသိဘူးပုံမှန်ခါကြတာကြည့်ပြီးတော့ဟာလွယ်တယ်လို့ထင်တာပဲအတိကကပဖလားလူပွဲပေါ်လုံးပြန်ပွဲမကြည့်ကြဘူးလားကြည့်ကြပြီတော့ကပကပဖလားပွဲမှာတောင်အရွေးခံတဲ့သူကိုဒီတိုင်းထိုင်ပြီးတော့အခါခေါ်မရိကောင်ညတာမရိကောင်ဘုံတော်ကအဲ့မရှိလေခေါင်းကိုပဲဟာရိကောင်ညတာမရိကောင်ဘယ်ခါပလာအဲ့ဒီလူခေါ်ပြီးတော့မှကန်ခိုင်းပါလားဟဲ့ဟုတ်တယ်မှန်အဲ့ဒါပါကြောက်လေယုံကြည်သူဒီအစ်စ်ကအဲ့လိုညောင်းဖြစ်တယ်အဲ့ဒါချက်ရတယ်ပေါ့ထပ်နေလားဆရာလေးကမင်းရဲ့စကောင်းနေကြအဲ့ဒါတော့ငါလည်းကြားဘူးပြီးပါပြီပြောဘူးလားပြောတယ်အရင်ပုံမှာတွားတဲ့တရားဟောပါဆိုတော့ဟာတခြားဆူတောင်းမှာသမီးစားလို့မဆူတောင်းဆိုတော့ကျေးဇူးတစ်ချီးမဆို
ဘယ်အဆောင်နဲ့အောင်တော့မှချက်အဲ့ဒါယုံကြည်သူအစ်စ်ကအလုံးရောမများဘူးလားတချို့လည်းချီမွန်ပြန်တော့လေအာစစ်ထွက်ဆိုတော့ရဲတယ်စစ်ထွက်ကစစ်သားတရားယုံကြည်သူဒီနဲ့ဝတ်ပြုရင်းနဲ့ဝတ်ပြုရင်းနဲ့ရဲပြီးဥဆောင်ခဲ့တာတို့ကတနေ့ကျတော့ဆူတောင်းတာယေရှုနာမ၌ဆူတောင်းပါအိတ်ဆိုမှအာမင်လို့ပြောရမှာအဲ့ဒါကိုမေ့သွားတာဆူတောင်းတယ်ကွာပရိသတ်တရားဟာတိမ်ပတ်နေပြီဆိုတာသိကြတယ်เดี๋ยวกี่ละมั้ยเลยสุดนาทองป่ะกี่คานี้มาเลยเปลี่ยนๆซะตาบาลีนอกซ้อมมาตัดเนี่ยโกสิตาซะรอตัวตัวอภอดีกูกองนี้นามเนี่ยฮะกองนี้นามเนี่ยบาลีซะรอออกกันเลยสิเยชูเยชูเยชูนามเนี่ยสุดต้องนะอาเมนโกกี่ละအဲ့မမေလို့မမမေလို့တရားလုံးမကြည့်နဲ့လို့ကဲပန်းကြည့်စုတာဟောတာပေါ့သူကလည်းတချို့ကလည်းရဲတယ်ရဲလို့ရဲတယ်တချို့ကဇာတိနဲ့ရဲပြီးအရက်ပါမို့ခဲ့ပြီးတော့ငါချမ်းနိုင်ပိုက်မှာအဲ့ဒါဒီလည်းများလားဟုတ်တယ်မလားမထဲကနေအလုပ်မလုပ်ဘူးအပြင်ကနေကြံဖန်ပြီးလုပ်နေတာတယောက်ကတော့အဲ့လိုမမေဘူးသူလည်းစိတ်ပတ်တယ်အဲ့ဒီလိုတောင်းပြတော့ยีชุนามาเมียเปียวอารมณ์เนี่ยซอก้องแกงหมอลาจาเนี่ยเอ้อล่ะจ้ะดีฮาทีก็รอยีชุนามาเนี่ยอารมณ์คอมพิวต์โหลเว็บพิวโกกวยจาตาก็ก้องมาแต่แม้ไม่ไปช้าล่ะตมาเตียก็ไม่ติดในคามาดิมาแกเดชยกพี่ตาจอมมาหาพุทธาเวตาวุฒิจอมไม่ยกเตบุงายกตาเตชาบ่ล่ะก็ไม่ผิดหรอกล่ะเอ้เอ้อล่ะจ้ะတော့အဲ့တော့ပိုင်းချဖို့လိုတာလေ။ဘာလို့ပြောတာလဲဆိုတော့ဒါကတာဝိသီကောင်းကင်တော့မရောက်ဘေးဆိုတော့ဘေးတယုကဓမ္မတော်နှစ်မှာ။ဘိုးအခန်းကြီးတက်ကနေတရှင်တော်ဝိညာဉ်တော်စစ်တက်လာလို့တခါနဲ့ဘေးတခေါ်စနေမှာ။အားလုံးဝိညာဉ်တော်အတင်းတော်မွေးနေဖြစ်လာတယ်လေ။ဘေးတယုတရားမဟုတ်ဘူးလား။တရားဟုတ်လာတာဟာငါတို့ဘိုးဘွားဒီအားလုံးကငင်းပယ်ပြီးတော့ကားတဲ့တင်လက်ရတဲ့ပုဂ္ဂိုလ်ယေရှုဟာမေရှိယအမှန်တော်ငါတို့မျှော်နေတဲ့မေရှိယနော်အဲ့ဒါကြောင့်ကျွန်တော်တို့ဒုက္ခဖြစ်ပြီးဟေးဘယ်လိုလုပ်ရမလဲဆိုပြီးတော့မှစပြောလာတာဟိုဒါဝိအကြောင်းကိုလည်းပြောလာတာဓမ္မတော်နှစ်24ကိုဖတ်ကြည့်ဘယ်လိုပဲလုပ်လို့တည်ခြင်းကလည်းချီနှောင်လို့မရလို့ထမြောက်သွားပြီဖယားမှန်တရားမှန်မေရှိယမှန်ဓမ္မတော်နှစ်24မှာဖတ်ကြည့်ဘုဒ္ဓဘုရားရှင်ရဲ့ဝိညာဉ်ရဲ့ရှင်တော်ချုပ်ကံရဲ့တည်တိုင်းနဲ့ဘုရားကဘုရားရှင်ရဲ့ချုပ်ကံရဲ့ဟာဟာလုံးဝငါတို့ကဘုရားမဟုတ်ဘူးလို့ထင်တာမင်းရှိရမဟုတ်ဘူးလို့ထင်ပြီးဖိုးဖွားတီကကားနဲ့တည်ခဲ့ကြတာတဲ့တည်ခြင်းဝေဒနာကအစဉ်ချုပ်နှောင်လို့မရတော့ဘူးလုံးဝလာကြည့်ချွတ်ပြီးတော့မှထွက်မြောက်ထမြောက်လာပြီယေရှုဆိုပြီးတော့အဲ့ဒါကိုအကြောင်းပြုပြီးတော့ဒါဝိကတဲ့ဒါဝိကဘယ်လိုတက်တည်ခံခဲ့တယ်ဒါဝိဒီကောင်းကင်တော့မတက်သေးတို့ရတွင်ဆိုပြီးတော့ဆက်မပြောဘူးလားတော့ဆက်ကကိုဆက်ဖတ်ကြည့်တို့ရတွင်ဒါဝိဒီကောင်းကင်တော့မတက်သေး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 တို့ရတွင်ဒါဝိဒီကောင်းကင်အရှင်ကသူမတက်သေးခင်မှာတောင်းမှာအဲ့ဒီသခင်အကြောင်းကိုခရစ်တော်အကြောင်းကိုသူပြောခဲ့တယ်တင်းရံသူတို့ကိုတင်းချေအောင်မှာမချမထားမိတိုင်အောင်နော်ငါသခင်ကိုငါရဲ့ခမဲတော်လက်ရဖက်မှာထဲတယ်ဆိုပြီးတော့မပြောဘူးလားအဲ့ဒီလိုပြောခဲ့တာအခုကတော့ဒါဝိဒ်ရဲ့ကောင်းကင်မှာတက်သွားပြီးမတက်ခင်တောင်မှအဲ့ဒီမေရှိယဒါဝိဒ်ယေရှုအကြောင်းကိုအဲ့လိုဒါဝိဒ်ကလည်းပြောခဲ့တာလို့ပြောမယ်ဇက္ကာဆက်ကိုမဆက်ပဲနဲ့ဒါဝိဒ်ဒီကောင်းကင်တော့မတက်သေးဆိုတာကိုပဲယူပြီးတော့ဒါဝိဒ်တော့မတက်သေးတာမင်းတို့ကဘယ်ရမလဲဆိုတော့ဟာဟုတ်တယ်နော်မဖြစ်လားဟုတ်လားအဲ့ဒါဆက်ဖတ်ရအဲ့ဒီခါမှာအာလုံးကဟာဟုတ်တယ်ဒါဆိုဘယ်လိုလုပ်ရမလဲလို့အလုံးစိတ်ပူလာကြတယ်30နဲ့ชอบกันไปพัดจิตเอ้าสุดแล้วดีเนาะยะโยมนะครับเป็นเจ้าเยซูพยาธิเยพุทธองค์เนี่ยครับสุยาต่อชีวิตครับท่านท่านครับอีกทีละนิดาครับอตตมันที่มันจะต้องดีดูแกအဲ့ဒါကြောင့်ပေသူအဲ့လိုခေါ်လာမှာဟာစိတ်နှလုံးထိခိုက်ပြီးတော့မှာဒါဆိုဘယ်လိုလုပ်ရမှာလဲဒါဆိုရယ်ဆိုအငယ်38 38
도도도디자야시드로쿠파치시일고로베도비야미이우예드로마사리자도도마도바비냐카이예드로마레조로이예고르세시지마남가야예야미야치예슈키니나마나에가자사부사하자고도도비나시도도이도이고수지에서로고가야자리니게알로라너ဟာကဆိုငါတို့ဘယ်လိုလုပ်မလဲကားတိုင်းတင်လိုက်ပြီအဲ့ဒီမေရှိအောင်အဲ့ဒီဖယားမှန်အဲ့ဒီခရစ်တော်အဲ့ဒီဖယားကိုကျွန်တော်တို့မသိလို့ဒီလိုလုပ်လိုက်ပြီဘယ်လိုလုပ်ရမလဲဆိုတော့တယောက်မြမကျွန်းယေရှုခရစ်နာမ၌ပါရိဆာကိုခံကြတို့ပြုမှာတိုင်ရှင်းသောဝိညာဉ်တော်ဆူယေရှုကခံစားရမယ်မပြောဘူးလားအဲ့ဒီအခါမှာအလုံးကသခင်ယေရှုနာမ၌ပါရိဆာကိုခံကြတယ်လို့မရှိဘူးလားရှိတယ်အဲ့ဒါကြောင့်ဒီဟာလဲတမန်တော်အဲ့ဒါကိုကြည့်ပြီးတော့မှပါရိဆန်လည်းယေရှုနာမ၌ဆိုပြီးပြီခမဲတော်သားတို့ဒီမလို့တော့ဘူးဝိညာဉ်တော်ဒီမရှုဘူးယေရှုနာမ၌ခမင်းဆန်လည်းယေရှုနာမ၌ပဲပါရိဆန်လည်းယေရှုနာမ၌ပွဲတော်ပင်လည်းယေရှုနာမ၌ဆိုတော့ဒါနဲ့ယေရှုအလုံးစုံရဲ့အလုံးစုံပဲပြီးသွားပြီဆိုပြီးတော့ဓမ္မတော်ထင်းဒီမှာလည်းဒီလိုပြောတယ်38 38ရှင်းအဲ့ဒါယေရှုနာမ၌ပါရိဆန်ခံကြပြီးတော့လူပေါင်းသုံးထောင်မပြောင်းလဲဘူးလားအဲ့လိုသုံးလာပြန်ပြီမရှိဘူးလားအဲ့ဒါတပားတဆူဖြစ်သွားခမဲတော့တားတော့မလို့ခမဲတော့လည်းယေရှုပဲတားတော့လည်းယေရှုပဲဝိညာဉ်တော်လည်းယေရှုပဲတပားတဆူအန္တလာအဲ့ဒါဆိုလည်းချော်သွားပြန်အဲ့ဒါဒီကအစပိုင်းချဖို့လို့အဲ့ဒါဒီမပိုင်းချတော့ဒီတိုင်းမှာဟောတော့နောက်ဆုံးမှာယေရှုတောင်းမှနှစ်ခုဖြစ်လာပြီးတော့မှနော်ယေရှု၃ပါးထဲကတက်တဆူထဲကတောင်းမှနှစ်ခု꿰ပြီးဒုက္ခရောက်လို့ယတနာဒီမဖြစ်ဘူးလားအေးအဲ့ဒါဒီဒါကြောင့်တပည့်တော်အစ်စ်ဆိုတာအဲ့လိုမဟုတ်ဘူးလေချာကနာအောင်ရှင်းလင်းအောင်နားလည်ပြီးအခုလိုလမ်းပြတဲ့တုံတင်တဲ့သူရှိတယ်အဲ့ဒီတပည့်တော်ဒီအားလုံးအချင်းချင်းလိလာစီပူပြီးတော့မှခရစ်တော်ရဲ့တပည့်တော်ဒီအားဖြစ်ပဲတက်ကပါလုံးဖြစ်စေခြင်းယုံကြည်သူဒီနဲ့ထားဖို့မရတော့တပည့်တော်ဖြစ်စေကြပါလူမျိုးတကာကိုလို့မပြောဘူးလားအဲ့ဒါဆိုတင်ရပြီအဲ့ဒါဆိုတကယ်ရှုနာမနိုင်ပေးတာကိုဖန်တာအဲ့ဒါကိုတိချေလိလာတဲ့အခါမှာဒါဆိုတားတော့ဝိညာဉ်တော်နဲ့ခမဲတော်မပါတော့ဘူးယေရှုနာမ၌ပဲစုတော်နဲ့ယေရှုနာမ၌ပဲမှမာတယ်ယေရှုကိုတည်းပြောခဲ့တယ်လေငါသွားပြည့်ငါရဲ့နာမ၌ခမဲတော်ထာမစုတော်တယ်ရကြမယ်လို့မပြောဘူးလားပြောတယ်လေဒီလိုတားမှစုတော်နဲ့အခါတော့ဟုတ်တယ်ရှေ့နေဖြစ်တယ်တခေယေရှုနာမ၌စုတော်တာဒါပေမဲ့အဲ့ဒီယေရှုနာမတစ်ခုထဲပဲတပားတဆူလို့อยู่ရင်တချို့ကဖယားပဲခမဲတော်ဖယားပဲဖယားဘာမှဒါတို့ယေရှုကလည်းသူ့ရဲ့ကားပဲဝိညာဉ်တော်လည်းသူ့ဝိညာဉ်ပဲခမဲတော်ဖယားပဲဆိုတဲ့လူကိုမရှိဘူးလားအဲ့ဒါလည်းမှန်ပါသုံးပါးတဆူမှာပြဿနာဖြစ်တယ်ဟောတချို့ကဝိညာဉ်တော်ပဲခမဲတော်ပြင်မှားရရတယ်တဲ့ဒါတို့ပြင်မှားလည်းခွတ်လွှတ်ခြင်းရသေးတယ်တဲ့ဝိညာဉ်တော်ကိုပြင်မှားတဲ့သူကတော့ယခုဘဝနောက်ဘဝခွတ်လွှတ်ခြင်းမရှိနိုင်ဘူးဆိုတော့ဝိညာဉ်တော်ကအချိန်မှဆုံးပဲဆိုတော့မဖြစ်လာပါရဲ့မို့လားအဲ့ဒါဒီပိုင်းချပိုင်းချဖို့မလိုလားဘုရားတပည့်တော်အစ်စ်တီးအဲ့ဒါဒီပိုင်းချနားလေတဲ့အပေါ်ရှိလာရချမယ်ဆိုတာကိုမနေ့ကပြောချင်တာဖြစ်တယ်အဲ့ဒါကြောင့်တပည့်တော်နဲ့ပတ်သက်ပြီးတော့နဲ့ဖန်တော့ဒီတညကတော့အဲ့ဒါခင်ဗျားတို့အဲပါလာချဖို့လည်းလိုချင်တယ်မေးခွန်းပေါ့တပည့်တော်အစ်စ်နော်ကဲတင်ချင်းအသိတတ်တာအင်တန်ရှိမှာမလို့တပည့်တော်အစ်စ်ကိုကျွန်တော်တို့စမှာမလို့ဒီနေ့ခရစ်တော်ဆိုတဲ့ခရိယာရဲ့အတိတ်ပဲပေါ်လာဖို့ခရိယာစကလုံးသုံးလုံးပဲဆိုတာခင်ဗျားတို့ဟန်သွားပြီသုံးလုံးပဲရှိတယ်ကြာစာအောင်မှာတအုပ်လုံးမှာဘယ်နှလုံးပဲရှိတယ်သုံးလုံးအဲ့ဒီသုံးလုံးဟာအတိတ်ပဲမရှိဘူးလားရှိတယ်ဓမ္မတော်7:26ကခရိယာကပါလေ7:26ကတက်တည်ရတယ်ခရိယာဖြစ်ရကျွန်တော်ခရိတော်ရပြီဆိုရင်ပုံသက်တည်းမရှိလားဘူးလားရှိလားရအရင်ကအတိုင်းပဲဘုရားသခင်ဟာမနေ့ယနေ့နောက်ကာလယေရှုလည်းမပြောင်းလဲဘူးငါလည်းအရင်ကအတိုင်းပဲမပြောင်းလဲဘူးဆိုတော့ဟုတ်ကလားတချို့အဲ့လိုလည်းပြောတယ်ငါတို့ကမှန်တယ်မပြောင်းလဲကြဘူးငါတို့ဘုရားလည်းမပြောင်းတယ်ငါတို့လည်းမပြောင်းလဲဘူးမှန်တယ်တဲ့အဲ့ဒါလည်းမဟုတ်ဘူးလေနော်ပုံသက်တည်ပြလာရမယ်အရင်တော့မှကောင်းခဲ့တဲ့အရာတွေအားလုံးကပြောင်းပြန်ထားပြီးတော့ဘုရားရှိမှပြောင်းတော့ချက်ချင်းကြီးတော့မီးလောင်တယ်လို့မဖြစ်ပါဘူးလို့ကလေးမွေးတယ်လို့ဖြစ်တယ်လေ
ကလေးမွေးတာနဲ့ဟာမင်းမွေးဒီသွားတော့ကိုယ့်အကူလုံစားတော့ဆိုရမယ်။အဲရဘူးနော်စတဲ့ရတယ်ပြုစုရတယ်စောက်ရှောက်ရတယ်ကြီးတာနဲ့စံပြုတ်တော့စံပြုတ်တာနဲ့ထမင်းထမင်းကနဲ့အသာကနဲ့အယိုးဝါလာတဲ့အထိကြေခဲတဲ့အစာဖြစ်တော့စားဖို့ဖြစ်တာလေ။အဲဒါကြောင့်မီးလောင်ကလို့တော့မဟုတ်ဘူး။တစ်ပင်ခုတ်ဖြတ်လိုက်ကလို့တော့ဖြစ်တယ်။တစ်ပင်ကတော့ပြတ်သွားပြီ။တော့တော့အယော့လေးတီတော့ပထမ6လာ။အယော့ကအရင်6တယ်အယော့ပြင်းအကိုက်ကြီး6တယ်အကိုင်းရင်ပင်စီကြီးရတော့မရှိဘူးလားအဲ့တော့ပဲလေကျွန်တော်ခရိယံတို့ဖြစ်တဲ့အရှင်သောဝိညာဉ်တော်နဲ့ကြီးဝါဖို့လိုတယ်ဖရာသခင်ကဒါပေမဲ့နေတိုင်းကြီးဝါကြပါလားနေတိုင်းမကြီးဝါကြဘူးအယောလေးကြီး6လားတဲ့ဆင်ခြင်လာတာရှိတယ်နော်နောက်ဆုံးမှအယက်ဖြတ်လာတယ်အယက်ဖြတ်လာပြီးတော့နောက်မှကိုယ်ရဆေးလိတော့ဖြတ်လာတယ်နောက်ဆုံးမှကိုယ့်ရဲ့လောဘဒေါသမောဟတွေအတွင်းရအတွင်းကလုံးဝတတ်မဲ့မှုတွေမဖြတ်လာဘူးလားအဲ့ဒီအစစ်ကြီးဒါကတက်ပြီလို့ပင်စီကြီးอ่ะပြတ်တာဖန်ရတော့နောက်ဆုံးမှာတော့ချော့သွားတယ်ဒါပေမဲ့ပြတ်တဲ့နေ့မှာအကုန်ချော့ပြီလားချော့ပြောင်းလဲတာဖန်ရနောက်ကပတ်တော့ဖြစ်ကြီးထွားရစ်ချက်လာပြီးတော့လုံးဝဖရားရဲ့တကယ်ဝိညာဉ်ပကတိနဲ့အသက်ရှင်တယ်သူမဖြစ်လာဘူးလားဖြစ်လာမှာဖြစ်တယ်ဒါကြောင့်နောက်ကပတ်တော့လည်းပိုင်ချာနာလည်းပို့လိုလာတယ်စိတ်စိတ်ဖတ်ရှုလာမှာမေခွတ်တည်များလာဒါကြောင့်နတ်ဖန်မေခွတ်တခုလောက်မေဖို့နားမလည်တဲ့ကဲနားမလည်တဲ့မပိုင်ချတဲ့အရာတွေယူလာကြပြီးတော့တပည့်တော်တည်တမ်းမှကျွန်တော်တို့ရှင်းနေဖို့အများကြီးရှိတယ်တကယ်တပည့်တော်အခု6ယောက်မွေးတာအမတမ်းပတိပဲရှိတယ်6ယောက်ကနေရာတိုင်းမှာအသက်ပြောင်းပြောင်းလဲတဲ့လူတွေဒီမှာဆာဖီတာစီမှာပြောင်းလဲပြီးတော့ဘယ်လိုအဲ့ဒါထဲမှာကတော့ဟိုးမှာသူ့ရဲ့ဇေထွက်တဲ့တပည့်တော်ကြီးကလည်းဟုတ်ပါအခုလည်းတရားဟောနေကြတယ်မလေးရှားနိုင်ငံမှာသူ့လေးနေရာမှာတရားမဟုတ်ဘူးလားတင်တမ်းပေးနေကြအဲ့ဒါပါပွားများတာဒါကြောင့်အခုကဟိုယုံကြည်သူအစ်စ်ကနေကြုံသွားဖို့လိုတာယုံကြည်သူကတော့အလုပ်မအားနဲ့ကြားချက်တာတော့တက်အောင်မယ်ဆရာလည်းအားနာဆရာဟိုအပတ်တော့ငါလာမလို့ပြောထားပြီးသားမဆုံးဘူးလာတဲ့တပါမှာကြားစာမပါဘူးကချော့ပါနေမဖတ်ဘူးကချော့ဖတ်တယ်နားမလည်ဘူးမမင်းဘူးဒါပဲနဲ့နှိမ့်ပြကြကြဒီတိုင်းမမတဲ့ပဲတော့ခန့်ကြည့်ရှိတယ်ဆိုတော့50ဒီပါလို့ရှိတယ်ဒီတော့အဲ့ဒါယုံကြည်သူအစ်စ်မဖတ်နဲ့ကိစ္စမရှိအောင်ဟောမယ်ယုံကြည်ဖတ်ပါစေဆရာဒီတော်ဝင်ငါတို့လာစားပေးထားပါဘူးဟုတ်လို့ဆရာဒီငါတို့အလုပ်လုပ်ဆရာသားလည်းပြန်ပန်းတော့ငါထွက်မယ်ကွာဆိုတော့ဟာကဆိုပေးဆရာငါတို့အာဟိုဆရာမရှိဆိုဘောဘောမှာပဲပြောင်းမှာပဲငါတို့ခါဆိုဟိုပြောင်းကြည့်ပြောင်းနဲ့အဲ့ဒါနဲ့ပြီးသွားပြီးတော့မှဖယံကအသေးခံအသက်ဆွတ်ပြီးကဲလိုက်တယ်ကဲတယ်ချင်းကြီးဟာလုံးဝသတိမရကြတော့ဘူးနားမလည်ကြတော့ဘူးဖယံပဲချီးမွမ်းကြပြောဖယံတော့ချီးမွမ်းဖို့ကောင်းကင်တမန်ဒီကောင်းကင်မှာလုံလောက်အောင်ထားပြီးနော်အဲ့ဒါချီးမွမ်းတာထက်တော့တာချီးမွမ်းတာအဲ့ဒီချီးမွမ်းတာနည်းပဲပြန်တော့သွားလာဟုတ်လားဒီလိုမချင်းဘူးလားကျုပ်ဆုံးဝင်ချက်လေတုံ့ပြန်စေဖို့တဖို့ဖိုင်းသစ္စာရှိတာငါပဲရှိတာအဲ့ဒါဒီလည်းပြောပြီးတော့ပါကြစာမတိတော့သာသမိတိကသူမတိပဲမိပါတည်သွားတော့သာသမိတိလည်းဘုရားကျောင်းမသွားတော့ဘူးသာသမိတိကသွားမှာတော့ဘုရားကျောင်းမှာဘယ်လိုမှမရှိတော့ဘူးတင်းလူကြီးကြီးတည်သွားပြီလူငယ်တွေလည်းမယုံကြည်သူတည်နေရပြီးတော့ပုံမှန်တော့ပြောင်းနေကြပြီအဲ့ဒါဘုရားကျောင်းသားကရောင်းကြမယ် USA မှာအဲ့လိုဖြစ်သွားပြီအချို့မှာစာချုပ်တာကျေစုပြုလို့ဝေစားပါလေဟာဘာဖြစ်လို့လဲဆိုခါရင်ခါရင်နဲ့ဒေါ်လာ100တော့မပြည့်တဲ့ဟာနဲ့စာချုပ်ကြပြီးတော့မှအတင်းတော့အဆော့အပူကြီးဝေကြအကြအထုံးဝေကြတဲ့ဟာတော့အပ်ပြီးတော့ကျေစုမယ်မင်းတို့အဲ့ဒါဆက်ပြီးတော့မှအခွင့်ပေးကြဖို့ငါတို့မတတ်နိုင်တော့ဘူးလေဘာကြောင့်လဲ generation to generation မရှိဘူးတပည့်တော့ဝေထုတ်ခြင်းမရှိဘူးဆရာနဲ့ဆရာပဲလုပ်ပြီးတော့သူတို့တည်သွားရင်ပြီးသွားပြီတို့သားသမီးကြီးဆရာမဟုတ်ဘူးဆိုတော့ယုံကြည်သူဘဝတို့ဟိုပြောက်တည်ပြောက်နဲ့ပြီးသွားတယ်အဲ့ဒါကြောင့်ယေရှုကတပည့်တော်ဝင်ထုတ်ဖို့အလိုမရှိဘူးလားအဲ့ဒါကြောင့်ကယ်တင်ခြင်းရောက်ပြီးဒီတိုင်းမှာဟိုတပည့်တော်အစစ်ကထားရမှာအဲ့ဒီတပည့်တော်ဖြစ်လာတဲ့လူကြီးကဘာမှမလိုဘူးဖျားရှိနေတယ်ဟာလေလုယာဘာမှလာစားလည်းမလိုချင်ကြဘူးသူတို့ကလောက်စားတဲ့ညာတဲ့အရာဘုရားကောင်းကြည့်ပေးတယ်။ဟာလေလုယာ။အဲ့ဒီတပည့်တော်ဒီရှိတဲ့နေရာတိုင်းမှာအကောင်းလို့အစီပြေတာ။တနည်းကြတော့ပေသူ။ပေသူကပဲယေရှုကိုပြောတယ်လေ။ကိုလိုလေ။ယေရှုမရှိတဲ့အချိန်မှာမင်းရဲ့ဆရာကအခွင့်ပေးတတ်သလား။ဟုတ်။ဘာဖြစ်ဖို့တော့မသိဘူး။
ยซูลาได้ตะคาปี้มันตัวอควันต้องน่ะจ้ะแกโหโหไปหลุบไปแลมาเป้หลุเลยอยากได้ตัวทะคินแม่ดิทะคินกูไปอควันไปอ่ะเข้าได้มั้ยถ้าใบแม้ปุ๊บแต่ติผิดฉินลงตัวเป้มาอยากแม้เนี่ยตัวไอ้มาตั้วไปแล้วงาตั้วเหมียวไปปฐมยะได้งากูบาลงอ่ะมั้ยแลปะซาถั่วปาผิดล่ะแลตะเตยเปียยาด้วยมินเนี่ยงาอะล่ะแท้อ่ะไม่เปล่ากูล่ะอะล่ะจ้ะอะล่ะแม้เยซูแลไม่สิกูแกตากูอควนเสียมั้ยล่ะพญากูอควนเสียมั้ยล่ะเยซูซอมินล่ะจ้ะတော့ तू จี้ผมไม่สิกูจะเปียมาไม่สิกูตัวအကြောင်းမင်းတို့မင်းတို့မင်းတို့ကလည်းတရားကြီးကြည့်ကြမင်းတို့ကတရားကြီးကြည့်ကြဘယ်လိုလဲဘယ်သူလိစာဘယ်သူပုံလဲကြည့်ကြဆိုတော့ကဲတာကိုရရဲ့ပုံလိစာပါအေးကဲတာဥစ္စာကဲတာဘေးဖယားဥစ္စာဖယားဖို့ဘေးမပြေဘူးလားတို့မပြဖို့ရှိလားအရှိချေမစွတ်နဲ့သူပြေမတော်နာမယုံကြည်သူတရားတော်မှန်မှန်ပြေတာယောဟန်နဲ့တမန်တော်ပေတယုလာတော့အာခေါ်လို့တမန်တော်ကြီးဆရာကြီးနဲ့ရောက်ဆိုတော့ဘလို့တော့ညာညာတင်းနေဆိုတော့ချိန်မစွန့်ပါဘူးတက္ကနာမှာတော့တင့်တယ်ဆိုတဲ့အမည်ဘုရားကြောင့်တင့်တယ် beautiful game တင့်ဘုမထန်တဲ့သူကတော့မပြီးဘူးအဲ့တော့ဒီအမည်ရှိရှိတဲ့ဘုရားကြောင့်ပဲစီစီကာကာကြီးနဲ့အပင်တို့တင်းသားကြီးပဲပြီးပြီးတော့မှမယုံကြည်သူဒုက္ခရောက်တဲ့သူကတက္ကနာမှာပဲရှိတာမပြောင်းလဲဘူးလေတပတ်စာကမစားကြတော့ဘူးသူကလည်းတပတ်စာပဲစိတ်ဝင်စားတာမာဇနီးတို့ရရစနေအထိကလောက်ပါမလားအဲ့ဒါဓမ္မတို့ညပါရောက်လာတော့ဘုရားတော့ကောင်းကောင်းပြေးမှဆိုကြည့်တော့ငါတို့ကိုစစ်စစ်ချစ်စမ်းဆိုတော့ဟာဘယ်လိုပြေးမလဲဆိုတော့ဆိုတယ်ငါတို့နဲ့ဆွေးမွေးမရှိဟာချစ်စမ်းဆိုတော့လည်းကြည့်တော့ဘာမှမရှိဘူးဆိုတော့ပြောတော့ဟာဘယ်လိုလဲဆိုတော့ရှိတယ်အရာတင်တော့တင့်ကိုရှိတယ်အရာငါတို့ပြေးမယ်နာစရဲမြောင်တာယေရှုခရစ်နာမနဲ့ထာဝရဆက်ပါတော့လက်ကိုချီကြွလေတော့ခဏချင်းတော့တို့ဤချင်းဖမျက်စီတော့ဒီစွမ်းအားကိုရပါဖြစ်တမန်တော်တို့နဲ့အတူကလည်းခုံနဲ့ပြိမှန်တော်တို့ဝယ်လေဤအာမင်အဖေမရောက်ပါပြီအဲ့ဒါတမန်တော်တဖဲ့တော်ဒီယေရှုကောင်းကင်တက်သွားပြီအဲ့ဒါလုပ်ဖို့ထားခဲ့လားအာမင်အဲ့ဒါမမွေးထုတ်ဖို့ဆိုရင်ကောင်းကင်ကနေယေရှုကမလုပ်လို့ထားခဲ့တာကျွန်တော်တို့လည်းတည်သွားရင်ပေတုဒီယောဟန်ဒီတည်သွားပြီကြည့်ပါတို့ကပြန်ပွဲဖို့လို့မရတော့ဘူးတို့ပါချက်ပိတ်သွားတာငါတို့ရောက်မှအတူဆုလို့ရတာအဲ့ဒါကြောင့်ဟေဒဲဆရာကနော်ငါတို့နဲ့အတူစံစားဖို့ငါတို့ကိုစောင့်နေကြတာကြည့်တို့ကဆုအရင်မယူဘူးပြန်ပွဲလည်းဝင်လို့မရတော့ငါတို့ကပြန်ပွေးဝင်လို့ရသေးတယ်။ဘယ်သူပြောက်ဆုံးလို့လားဖတ်ဖို့မရတော့ပါချက်ပိတ်သွားပြီ။မင်းရဖို့ကအလုံးစရင်ရှိပြီသား။ပြန်စင်ပြီးမင်းလုပ်လို့မရဘူး။ဘုမစောင့်နေ။ဘုမငါသားသမီးတပည့်တော်ဒီဘုမရောပါတော့ဘုမအားလုံးတပည့်တော်ဒီကမွေးထုတ်နေတဲ့လူဒီအားလုံးကဖမ်းနေကြပြီ။ဒီလူဒီလည်းရတာပြီအတူဆူယူဖို့ချီဆောင်ချင်းမှာပဲအားလုံးကိုခရစ်တော်ပလီဖြစ်မှာဆုပေးမှာ။အာမင်။အဖွဲအရင်ရှိသေးတယ်။ယုံကြည်သူဘဝကနဲ့ထွက်လာလို့ဟာလေလုယာတပည့်တော်ဖြစ်ဖို့ဟာဒါဆိုရင်ဘာမလုပ်ပဲနဲ့အခုထွက်လာရမှာလားမဟုတ်ဘူးအချိန်အဖြစ်ထွက်လာဘာနာအဖြစ်အစွမ်းအဖြစ်ရှိတဲ့အချိန်မှာရှိတဲ့နေရာမှာလိုအပ်တော့အချိန်မှာလိုအပ်တဲ့အရာအစင်းသိဖြစ်တာကတပည့်တော်အာမင်ယုံကြည်သူကတော့ဟောလုံးကုန်မဲ့ရှင်လူကပို့နော်60ကနေ58ကနေကြည့်ရ60နဲ့အထိဘာပြောလဲသာတပည့်တော်ဒီမဟုတ်ဘူးရှင်လူကဘို58ကနေ60နဲ့အဲ့ဒီလူ3ယောက်နော်လူ3ယောက်ကတဲ့ယေရှုနောက်လက်ချက်တယောက်ကတော့သူ့ဟာသူ့လက်ချက်သူ့ဆန်ကနေလက်မဲနဲ့လက်ချက်တယောက်ကတော့ယေရှုကခေါ်တာငါနောက်လက်ဆန်ဆိုပြီးတော့ယေရှုကခေါ်တာတယောက်ကတော့သူ့ဟာသူ့ငါလိုက်မယ်ဆိုပြီးတော့ဒါပေမဲ့ဒါလို့လေပထမလူလိုပဲလိုက်မယ်ဆိုပြီးတော့ဒါပေမဲ့အိမ်မှာရှိတဲ့လူတီအတည်အကြောင်းသွားကြအောင်မယ်အိမ်ဟန့်ရှိရစ်တူတီအကြောင်းကြယေရှုအဲ့ဒါတီတပည့်တော်တစ်ခုတယောက်မှမဖြစ်တာတယောက်ကပါလေ
လာနဲ့တွားကြစဉ်တွင်မတွေ့လေလူတို့ကသခင်ကိုယ်တော်ကြွတော်မူရာအရရတို့အရှင်တို့ကလည်းရှင်းရှင်းပါ၏ယေရှုကလည်းဒီဝိညာဉ်ကိုရှင်ရှင်းရှင်းရှင်းဘောကောင်းဒီ၌စေတတော်ပြည့်နေနာနေရရရှိလူတော်မူကားကောင်းချရာမရှိမိတော်မိတော်သာသောသူကိုသာသောသူတို့ဝိညာဉ်ကိုယ်ဘုဒ္ဓကတိအရှင်တော်ဘာသာရှင်ဘာသာရေးချိုးချတော်ဘုရားတော်ဘာသာရှင်ဆက်ပြီးတော့ယေရှုကလူရဲ့တို့ကိုတည်ရုပ်ကိုချိုးချတော်ဆီဒီဘုရားတော်ရဲ့ရည်ရည်နဲ့တော်တော်ဘောကလည်းဒီတော့ဒီတော့အရှင်တော်သူကလည်းတခင်ခင်ဘုရားတော်ကိုချိုးလိုက်ပါပြီတို့တော်လည်းသူတို့အိမ်ကရှိနေတော်အရှင်ဘုရားကအလုံးလောင်းထွန်တုပ်ပေါ်ကလေးထွန်တုပ်ပေါ်နောက်တော်ထဲကြည်တော်သူမိဒီကနောက်တော်ထဲဘုရားသခင်ရာဇဝင်နိုင်ငံတော်နဲ့နိုင်ငံတော်ထိုက်မတာမထိုက်မတာထိုက်တာကလားမထိုက်တာမထိုက်မတာလို့ပြောတာပေါ့ဒါပေမဲ့ဒီလူဒီဟာတပည့်တော်ဖြစ်ကြတာလားမဖြစ်ဘူးတို့ဟာတို့ဘာလို့လက်ချင်တယ်ဒါမဲ့အခွင့်အရေးကိုကြည့်ပြီးတော့လက်ချင်တာကိုရိုနာလည်းမနော်ဆိုတော့ yes လို့လည်းမပြောဘူးညီခွဲမှာတွင်းရှိတယ်ညက်ကြီးမှာလည်းတိုက်ရှိတယ်ငါကောင်းချရစရာနေရာလေးတော့မရှိဘူးလူသားဆိုတာတို့တို့ပြောယေရှုငါလူသားတော့ကောင်းတလုံးချရတော့မရှိဘူးတော့ပြောတော့လက်ကလားဒါဆိုလက်အောင်လားမလက်အောင်လားသူပြောတာလည်းအစ်စ်ပဲပြီးပါလားဘယ်လိုလဲလက်ပါဆိုလက်ဟုတ်တယ်မလက်နဲ့ဆိုလက်ခံတယ်ဘယ်နဲ့မြင်ခွဲဒီပြန်ကြည့်ပဲရှောက်ပြောနေတာမချင်းဘူးလားဒါပေမဲ့အတိတ်ပဲရှိတယ်သူကအခွင့်အရေးတမဘာတမလဲအခွင့်အရေးတမနေရာ၃ခုကိုပြောတယ်လေအားလုံးကမြင်ခွဲမှာလည်းတိုက်ရှိတယ်မြင်မှာလည်းထိုက်အန်မြင်ခွဲမှာတွင်းရှိတယ်မျက်ဒီလည်းတိုက်ရှိတယ်ငါလူသားကောင်းတလုံးချစရာနေရာမရှိနေရာဘယ်နှစ်ခုလဲ၃ခုအဲ့ဒီလိုကနေရာရချင်းလုံးလက်ချင်းအဲ့ဆိုနေလေရောအစင်ပြေတော့ဒီသေးချတယ်နော်ဘယ်နဲ့မုံငါလုံးနဲ့ငါနဲ့ကောင်လူပေါင်းမထောင်စားလို့ဝါပြီးဆက်နဲ့တောင်းတောင်းကြတယ်အာခုနောက်လဲနော်သေးချတယ်အစားလဲအစင်ပြေနေရာလဲအစင်ပြေအာအစင်ပြေမှာဆိုပြီးတော့အခွင့်အရေးတပည့်တော်ဒီကိုတိုင်တောင်းနိုင်ငံတော်တီထောင်လာရင်တူအကြီးဖြစ်မယ်နဲ့ကိုတော်မမဲကြဘူးလားအဲ့အကြီးလုတ်ချင်တဲ့သူအငယ်ဆုံးလို့အကြွန်ခံလို့ပြောတာသိမမေ့ကြတော့ရာကုန်နေရောအမေကပဲသူဟာသူငါကနေရောကိုလည်းဝေးလေးရချာပြီးတော့အခွင့်အရေးတော့မပြောင်းကြဘူးလားအဲ့ဒါလည်းဖယားရှင်အလိုမရှိဘူးဆိုတာတွေ့ရဖယားကိုတိုင်ပေးတဲ့အခွင့်အရေးကရပြီသားပါဟာလေလုယအဲ့ဒါကြောင့်ဒီမလေးမှာပဲတခါတုန်းကအဲဥက္ကဋ္ဌဘူနိုင်လေးကပြောပြဖို့လေဘူနိုင်လေးဆိုတီးကြလာတယ်ဒီဟောမှာတော့ရှိတယ်ဟာတဲ့မင်းတို့အတင်းတော်မှာအမှုတော်ဆောင်ဖို့လို့ရဲဆိုဆိုပြီးတော့မှရှောက်တာတင်ကြပါတော့ online မှာတင်နေတယ်မှာလာစားပြောင်းရမလဲတော့ပထမအဆုံးမဲကြပဲလေသူကလည်းအဲ့ဒါကတော့မသက်633ကိုဖတ်ပြီးတော့လာကြပါငါပြောနေတယ်မသက်633ကပါလေဘုရားသခင်နိုင်ငံတော်နဲ့ကြောက်မှချင်းတရားတော်ကိုရှေးဥစွာရှားကြတော့နောက်မှတော့အရာများကိုထပ်ယူပေးတော့မလဲမင်းတို့လာစားအရင်လာမပြောနဲ့အရင်လုတ်ပေါ့အရင်လုတ်ပြီးမှတိမယ်ဆိုတဲ့ပုံစံ။မလဲ633ဖတ်ပြီးမှပဲအဲ့ဒါတော့တိမယ်လို့ပြောတယ်။ပြောချင်တာကဒီလူလဲအဲ့ဒါ။လောကအခွင့်အရေးပဲ။ယေရှုနောက်လည်းမရမလား။တချို့ကပန္တာထိတ်ခိုင်းမှအတိတ်လုံးမှပန္တာပန္တာမထိတ်ခိုင်းတော့ဘူးဆိုမလာတော့။တချို့ကဥက္ကဋ္ဌဥက္ကဋ္ဌပေးမှအတိတ်လုံးမှမမလာဘူး။ဥက္ကဋ္ဌနောက်နေမှမရတော့ဘူးဆိုမပေါ်လာတော့ဘူး။ဟုတ်တယ်မလား။ကြွရင်ဘုံမယ်။အဲ့ဒါဒီโอ้ตะเป็ดโอ้ดีโซดาอะล่ะโอ้เปอร์อาสิคันยามเนี่ยปออาสิคันยามเนี่ยเสียนี่ดาเล็งหม่องเปียวดาอ้าแล้วอาสิคันชินน่ะเอ้าพยาชีหญอกดาอาเมนเอริอาสิคันโพเปพยาโลชินน่ะตู้โอเวยงจีจายงจีอ่ะတော့ชีมอนดาတော့แหนกะเลดีเนี่ยชีมอนเนี่ยเนาะไม่ชีมอนกูละแหนกะเลดีอ้าแล้วมาชีมอนเนี่ยเอริชีมอนดาแล้วก้องบาเลยอะเปียอะเมนโอชีมอนพี่တော့อะลุไม่ลุแกซาตะมีเนี่ยตู้เลยเข้าใจมั้ยล่ะလုံးမလုံးဘူးလေယုံကြည်သူဆိုတာကတော့ယုံမဲ့ယုံတာကိုပြန်သွားသွားနေတာတပည့်တော်ဆိုတာတကောက်ကောက်လိုက်တာအဲ့ဒီအစ်တင်ရမှာဖြစ်တယ်ဒုတိယကတော့ယေရှုကိုယ်တိုင်ခေါ်တာငါတော့လည်းကဲဟာလိုက်ချင်တယ်ကွာအပတိချိုစရာရှိလို့တဲ့နာရေးအရေးကြီးတာမရှိဘူးလားဟာလူတေရလူတေတီချုံပလေစေတင်ကတော့ငါတော့ကိုသွားဘုရားသခင်နိုင်ငံတော်နဲ့အကြောင်းကိုဟောပြောလို့အေဝံဂေလိနဲ့ပတ်သက်တာလူတေနဲ့အချိန်ဆွဲလို့မရဘူး
လူတွေကလူတွေအတီချိုးလို့ရတယ်ဟာလူတွေကလူတွေကိုပြောပြီးချိုးမှာလဲနားမလဲထင်စရာရှိလူတွေဆိုတာကအညာရှိခန္ဓာတဲ့ခန္ဓာတည်နေတာသွားတီချိုးဖို့အပအတည်နေတာဒီမှာသွားတီချိုးပေးမယ်လူတွေဆိုတာကဝိညာဉ်တည်နေတာဝိညာဉ်တည်နေတဲ့သူတည်းကခန္ဓာရှင်နေတဲ့သူတည်းမရှိဘူးလားရှိတယ်အဲဝိညာဉ်တည်တာကပ္ပဝုကရေအာတနေဧဝဖယားနဲ့အဆက်ပြတ်ကတဲ့လူအလုံးဝိညာဉ်တည်နေတယ်အဲ့တော့တေတိမောတိငါအငယ်6မှာပါပြောတယ်အားလုံးလည်းအကာမကုံစိစိနိုင်ပြုံးဖွဲ့တော့ဘုဆုံးမမူကအသက်ရှိတယ်ပြီအသက်ဖြစ်နေအသက်တော့ရှိနေကြတယ်မသေးဘူးလားမပြောင်းလဲလူသေးပဲငရဲသွားမယ်သူပဲဖခင်နဲ့အဆက်ပြတ်တယ်နော်တေတိငါ6အဲ့တော့အဲ့ဒီဝိညာဉ်တည်ပေမဲ့ခန္ဓာရှင်နေတဲ့သူတည်းကခန္ဓာတည်နေတဲ့လူတည်းကိုသွားတည်ကြပါဈေးလို့မပြောဘူးလားဒါကြောင့်လူသေးအလုတ်နဲ့ဖျားအလုတ်ကိုခွဲစားဖို့လူသေးအလုတ်ကတော့ဘလောက်ပဲလူမှုရေးလုတ်လို့မကုန်နဲ့အဲ့ဒါကြောင့်ယေရှုကစင်ရဲသားတိပြောပြီးတော့စင်ရဲသားတိကတော့မင်းတို့မှာအစင်ရှိမယ်ငါကမင်းတို့မှာအစင်မရှိဘူးမပြောဘူးလားကိုတို့အမှုကိုအလုတ်ရဲ့နဲ့လုတ်ဖို့ရတဲ့ရေးကြည့်တယ်လူမှုရေးနဲ့လာတိုင်းတာမနေနဲ့လူသေးကလူသေးကိုတိကျော်ပလီစီဆိုတော့မတာကတော့ကောင်းကင်မရောက်မယ်လူသေးသည်ဖျားမတိတဲ့သူကတီချိုလို့မရဘူးလားရတယ်မင်းကတော့ငါနောက်လိုက်ဆိုတော့သူလည်းမလာတော့အလုပ်ရှိတယ်ဒါကြောင့်ဒီလူကတော့မောင်စိတ်ကြိုက်လို့ခေါ်စိတ်နဲ့နေချင်တာသူနောက်လိုက်ရင်တော့အားလုံးစိတ်မဲ့ဆိုတဲ့အခွင့်အရေးနဲ့မှဒီလူကတော့ပါလေကိုဖိုးနေလို့ခေါ်တယ်နော်အင်းကတော့တာလုံးဆရာရှိတယ်အပတိတီချိုဆရာရှိတယ်ဟုတ်အဲ့လာတော့လာချင်တာအတင်တန်းကဟိုမှာကလေးကကလေးမရတော့လဲကလေးစုတော့လည်းရအောင်ကလေးရပြန်လို့လဲကလေးပြောက်မလာဘူးအဖြစ်လာလားအဲ့ဒါကတော့ကိုဖို့နေတော့နော်အဲ့ဒါကြီးရှိတတ်တဲ့အကြောင်းပြဒါအလုပ်နဲ့အကြောင်းပြဒါကတော့မိသားစုကိုမိမခွန့်ပြုမအဖေကခွန့်ပြုမယောက်ျားခွန့်ပြုမဖရာတော်ယူမယ်ဟာဖရာထက်သူ့ယောက်ျားကကြီးနေတာမိဘယုံမအခုတွေ့တဲ့လူတရားအစိခတ်တိဖြစ်တတ်တဲ့လူတွေမယုံကြည်ဘူးဒီသူတို့မိဘတော်မှမယုံကြည်သေးဘူးယုံကြည်လာပြီးတော့တပည့်တော်ပျောက်ဆုံးလူတွေဖန်နေကြပြီဟာသူ့အဖေတော်မပြောင်းလဲသေးဘူးဆန်လေးမနာကတခြားလူတွေတော့ဟောတယ်အလကားအဖေမပြောင်းလဲသေးတဲ့အဖေကိုဟိုးပါလားဆိုပြီးပြောတတ်ကြအဲ့ဒါစိတ်တကြပြီးမှနေလို့မရအဖေလည်းပြောင်းလဲလာမှာပေါ့ငါပြောင်းလဲခိုင်းလို့မှမရတာငါတခြားလူတွေပြောင်းလဲအောင်လုပ်တော့အဖေပါပြောင်းလဲဖို့ဖယားရှင်မပြင်းစင်လာဘူးလားပြင်းစင်လာတာအဲ့ဒါကြောင့်အရေးကြီးတာကဒီနေ့တယောက်တည်းကနေလုံနေတာအများကြီးကအလုံလုံသွားရဲ့မကျက်ပြတ်ဘူးလားကျက်ပြတ်တာယေရှုကောင်းကင်တက်သွားပြီလာမလုံပြီမဲ့တမန်တော်ဆက်နှစ်ပါထားခဲ့တယ်ဟာမလုံလားဘူးလားအဲ့ဒါဒီတော့မှယေရုရှလင်မြို့မှာအကြာကြီးနေလို့ဒုက္ခရောက်ကြယေရုရှလင်မြို့ကနေမြန်မြန်လုံဖို့ပြောတာကိုယေရုရှလင်မြို့မှာပဲနေကြပြီးတော့စာတော့ပြီတော့မှလူတရားများလာလေးလေးနဲ့အကုန်လုံးအဲ့ဒီမှာပဲစုစုလာပြီးတော့တမန်တော်1မှာ3000ပြောင်းလဲတမန်တော်4မှာ5000ပြန်ထပ်လာတယ်။တရား20ကအစစ်သိရှိပြီသားနော်အဲ့ဒီမှာအားလုံးပြောင်းလဲလာတော့နောက်ဆုံးမှာတမန်တော်9မှာတော့အာဏနိနဲ့သဖြင့်ရေကအိန္ဒိယရောက်ပြီးတော့တပုတ်ထွက်ထားပြီးတော့မှလာတော့နေအောင်ဇလုံးမသိဘူးလား။ဟာတရှိတော့ဝိညာဉ်တော်အလုံးလုံးထုတ်ရှားတယ်ဆိုတော့ကြောက်ရွံ့လာကြတယ်။တမန်တော်6မှာတော့အာမုဆိုမဟေလီနိမုဆိုမတရား complicated လာတယ်ငါတို့ကိုကြွေးမွချင်းအမှုမှာမျက်နှာလဲကြတယ်ငါတို့မပေးကြဘူးသူများဒီပါပေးတယ်ဒီခွဲဝဲမှုဒီဝဲခွဲမှုမတရားဘူးဆိုတော့ပြတ်တာမပေါ်လာဘူးလား။လူများရဲ့ပါများလည်းပြတ်တာများလား။အဲ့ဒီကမှာတမန်တော်တရားချက်ချင်းမဟုတ်ကုန်တယ်ရှိတယ်လူဒီတိတ်ရှိတယ်လူဒီတာရှိတော်ဝိညာဉ်တော်ပြီးပြီးွားတယ်လူဒီပညာနဲ့တတိပညာရှိတဲ့လူဒီခေါင်းရောက်ရွေးရအောင်ငါတို့တမန်တော်တရားတော့စုပဲတောင်းမယ်တရားပဲဟိုးမယ်ဂျန်နဲ့အဲ့ဒီခေါင်းရောက်ကဝေချမ်းချင်းအမှုဒီလုပ်ပါလုပ်ငန်းခွဲဝေပြီးတော့မှခွဲချမ်းပြီးမလုပ်ကြဘူးလားလုပ်ရင်းနဲ့တမန်တော်ကပြည့်တတိပညာတရားဟိုးလို့ယေရုရှလင်မြောက်မှာနှင်းဆက်ဖြစ်လာတယ်မတကြဘူးလားတော့ခဲနဲ့ပေါက်တကြ။ဘာကြောင့်လဲ။တမန်တော်ဖိလိပ္ပုလို့ကိုရှမာရိပြည်မှာတွားခေါ်တော့လော့မှာနော်။ဖိလိပ္ပုပဲတမန်တော်ယေရုရှလင်မြောက်မှာမှာခေါ်ပနေ။ရှမာရိလူတွေကိုတွားခေါ်တော့အတိတ်လော့တာ။ယာကုပ်ကတားနဲ့ဟေရုကတက်ပြီးပေတရုကိုမှထောင်ထားပြီး
ဒါကမေတုအတော်နှုတ်ကပတ်တော်အတိုင်းအိုလာတဲ့အချိန်ရှိမယ်ဆိုတဲ့မင်းအိုလာတဲ့အခါမှာသူတပတ်တော်အလုံးမရှိအောင်ကိုအဖို့ဆောင်ကြလိမ့်မယ်လို့ယောဟန်17အငယ်18ကနေပြီးကြည့်တယ်မပြောဘူးလားဖခင်ကအဲ့ဒါကြောင့်မေတုကိုကောင်းကင်ကမှလာပြီးနာရောပုတ်လိုက်တဲ့အခါမှာထောင်အပြင်ဖက်မှာရောက်သွားတယ်အဲ့ဒီတော့အထည်လွတ်သွားတာအဲ့ဒါကြောင့်ယေရုရှလင်မြောက်မှာညင်းဆဲခြင်းရောက်လာတဲ့အခါမှာတပည့်တော်ဒီအားလုံးကပြတ်ကုန်ဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့တပည့်တော်တမန်တော်တရှိကိုမလုပ်ရဲတမန်တော်ရှစ်တဲ့ရောက်လာတယ်အဲ့ဒါနဲ့နေကုန်ချုပ်အားလုံးလည်းအောင်တမန်တော်မနောတင်းရှင်းကိုတင်းရှင်းကိုမနာခံရင်မနာခံရင်တမန်တော်ရှစ်တဲ့ရောက်လာလိမ့်မယ်တမန်တော်ရှစ်တဲ့ရောက်လာမယ်အဲ့ဒါကြောင့်ဒါကိုတပည့်တော်မွေးထုတ်ခြင်းရဲ့ထုတ်ရှားမှုကိုမတိခဲ့ရင်တနေရာမှာပဲနေရဒီလိုပြီးတော့နေချင်းတယ်ဆိုရင်ကိုယ့်ရဲ့လူမျိုးကိုယ့်အုပ်စုကိုယ့်ရဲ့လုပ်ငန်းနဲ့ပဲကိုယ့်အသင်းတော်နဲ့ပဲနေကြမယ်အချိန်မှာအင်းဆဲခြင်းကရောက်လာကပါကအကုန်တကပါလို့မှာဖယားကဆက်ဖြစ်ပြီးခိုးဖြစ်တော့ခါနဲ့တော့အစော့အုပ်ကိုကြည့်ကြည့်မှာဝတ်ပြုလို့မရဘူးငါတို့လူအုပ်စုများတယ်အသင်းသားများတယ်ဆိုတဲ့လူဒီငါရောက်တာလွယ်လို့ဘယ်သူမှစုဝဲခြင်းမရှိဆိုတော့ဒါလည်းအလကားဖြစ်သွားတယ်ဘုရားကြောင့်ကြည်ဒီအားလုံးမိလောင်သွားပြီလုံးဝလူတီဝတ်ပြုလို့မရကိုဗစ်ဒီနဲ့အဆူစီလို့မရအားလုံးစစ်ဖြစ်ကြပြီတော့တကပါလုံးမှာလူတီဒုက္ခရောက်နေကြတယ်အိမ်မိလောင်လူတီထွက်ပြေးအဲ့ဒီလိုတွေမဖြစ်လာဘူးလားရှိကဲအဲ့ဒါကြောင့်ဒီနေ့ပါလို့ရမလဲဆိုအခုခင်ဗျားတို့လုံနေတဲ့အလုံးပဲတပည့်တော်ဝင်ထုတ်ခြင်းလုံးမှာလုံအောင်တပည့်တော်ဝင်ထုတ်ခြင်းအဖြစ်ပဲညောင်များစွာပြေးရင်ခွာရင်နဲ့ဖယားကသူပြောတဲ့အဲ့ဒီကြီးစွတ်တိုင်အောင်ကျင်းပြီးတော့မှာအလုံးအိန္ဒိယမှာဆိုရင်တမန်တော်ဘယ်သူလဲသောမတ်ချတ်စ်ပဲကိုရှိအိန္ဒိယအဲ့ဒီမှာရောက်သွားပြီးတော့အေဝံဂေလိဟောမြန်မာပြည်မှာဆိုရင်တော့ဆယ်ယုဒကဖယားရှင်ပို့လာအဲ့လိုဒါကြောင့်အများကြီးဖြစ်တာဒီမှာရှိတယ်တပည့်တော်ဒီဖြစ်လာမယ်လို့ဒီကနောက်ကပတ်လုံးမှာလောင်လာတဲ့အခါတတ်တယ်ဖယားစကားပြောလာတဲ့အခါမှာမလွတ်ဆန်းဘူးလုံးလာတာဘာမှရကြလို့လုံးတာဖယားအတွက်အလုပ်လုပ်နေဖယားကတာဝယ်မယူဘူးလားဘာမှမလုပ်တဲ့ကလေးချက်ကလေးတီတော့ကျွေးတဲ့ဖယားဘာမှမလုပ်တဲ့လူစိုးတီတော့အာတမတီတော့ဖယားမကျွေးဘူးလားအေးချီဆောင်ချင်းမလာသေးလို့အချီဆောင်ချင်းလာပြီးရခွဲခြားတော့တော့အသက်မွေးလို့တော့စာဖို့ယနေ့ဝေဒနာလို့ယူပါလို့ဆူတောင်းတဲ့အစီရောက်လာတယ်အခုအဲ့လောက်ဆူတောင်းဖို့ရှိလားရှိပါဘူးစားလုံးလုံးမင်းစားလို့မလွယ်ဘူးတော့ဆိုကြဆိုတာမရှိဘူး။တော့ကိုယ်ကရှော့စားမယ်အစစ်တည်းမများဘူးလား။အေးဒေတာကြီးကလာမှာတော့အသက်မွေးလို့တဲ့အစာရဖို့ကိုတော့ဆဆူတောင်းမှာတော့အဲ့ဒါဒါကြောင့်အရေးကြီးတယ်ကျွန်တော်တို့ပိုင်းခြားနားလေတဲ့အသက်တာတည်ရှိဖို့အတွက်ညဖန်ကစားပြီးတော့တပည့်တော်မွေးထုတ်ခြင်းလုံကတပည့်တော်ရဲ့အသက်တာဆိုတာပါလဲဆိုတာလက်တွေ့လုံမယ်ဒီလိုလာတယ်ဆိုတာကိုကျွန်တော်တို့ပြေဖို့မဖြစ်ဘူးလားဖြစ်ပြီညဖန်ကဟုတ်ကဲ့ပါတော့ဖျားရှိတယ်။အဲ့ဒါညမှာအခုအလုပ်ပြန်ပတ်တော့လာချာကျေးဇူးတင်နေကျွန်တော်လည်းနဲ့ဖတ်တော့ရှုပ်လိမ့်မယ်နော်အဲ့ဒါအခုတော့နည်းနည်းမြင်တန်းဆိုတော့နည်းနည်းများသွားလို့အရောက်တိုင်းပေါ်မှာဖျားရှိအောင်ကြည့်ပါစေလို့